သာသနာတော်နှစ်2545ခုနှစ်ကောဇာတက္ကရာ1363ခုနှစ်ဥတ္တဝတ္တန္တမိုးဥတုဝါတွင်ကာလတော်တလင်းလာဇန်9ရက်2001ခုနှစ်9လပိုင်း24ရက်နေ့တနင်္လာနေ့ညတွင်မန္တလေးတိုင်းမန္တလေးမြို့ချမ်းဧသာဇံမြို့နယ်သီရိဟိမာအရှိရက်ွက်မဟာလောကရံသီအိန္ဒြေဇီတိတော်မြတ်ကြီးဤပရဝုံအတွင်ယရဏဂရ14ခန်းဓမ္မယုံတော်မြတ်ကြီးအတွင်၌ဆင်ရင်ကျင်းပပြုလုပ်အပ်သောနှစ်ဖက်သောအမိအဖများနှင့်ဆရာသမားများအားအမှုထား၍ဥစီမောင်မောင်တော်ခင်ခင်လာဥသိမ့်မြတ်ထွန်တော်ရှမ်းမိသားစုနှင့်မဟာလောကရံသီအိန္ဒြေယဇီတိတော်မြတ်ကြီးကိုထိမ့်သိမ့်ဆောင်လျှောက်ကြကုန်သောဝေယဝဆန်ဆောင်ရွက်ကြကုန်သောဂောပကအဖွဲ့ဝင်လူကြီးများနှင့်ပုံညသုခရိကအသင်းသူအသင်းသားများနောက်မန္တလေးမြို့မှတရားနှင့်မွေ့လျော်တရားနှင့်ပြောတရားကိုမြတ်တို့တရားကိုချစ်ခင်တရားကိုနှစ်သက်တရားနှင့်နေလေးရှိကုန်သောဓမ္မမိတ်ဆွေအပေါင်းတို့စုပေါင်း၍ဆင်ရင်ကျင့်ပပြုလုပ်အပ်သောဓမ္မဒါနတရားအလူအမတဒါနအမြိတ်နိဗ္ဗာန်အလူဓမ္မသဘင်ပွဲကြီး၌ဟောကြားအပ်သောခௌတကနိကေဇန္တကပါဠိအထကထာဒုက္ခနိဗ္ဗာန်၌လာသောသကုနကိဇတ်တော်ကိုတန်စာဆင်၍ဟောကြားအပ်သောကိုနေရာကိုနေတရားတော်ဒုတိယပိုင်းတဲ့သောဟန္နယိနတံပံသောပိဋိကေကောဇရေရတောအပိဓာတတုမောဓာမိတံပတ်တံအဋ္ဌမတ္တနောမနေ့ကတော့ဦးဇင်းတို့ဇတ်တော်ကြီးမှဒုက္ခနိဗ္ဗာန်ဆိုတော့ဂါထာကနှစ်ပုဒ်ပထမဂါထာကသိင္ငယ်ကြီးကဖမ်းသွားပြီးလုံးငယ်လေးပြီးလုံးငယ်လေးကသိင္ငယ်ကြီးရဲ့လက်ထဲမှာငိုမယမေဝမအပ္ပမယမေဝမအလက္ခိကမယမေဝမအပ္ပပုံညာငါတော်တော်ကြက်တရီတုံးနေလို့ပြီးလုံးငယ်လေးကငိုတာငါတော်တော်အကုသိုလ်ကံကြီးတယ်ကုသိုလ်ကံနည်းတယ်လို့ဘီလုံးငယ်လေးကငိုတာဘာလို့ငိုရတာလဲဘာလို့စက်တည်တုံးရတာလဲဘာလို့အကုသိုလ်ကြီးရတာလဲဆိုကိုယ်နေရာကိုမနေလို့ဘာလို့စက်တည်တုံးမနေညာကအဲ့ဒီတရားနာလိုက်တော့ခဏိမနဲ့ကြတော့ကိုယ်နေရာမနေဘူးလားနေလားမနေပါဘူးဝင်ပြောတာပါပဲငါမရှိရင်မဖြစ်ဘူးလို့ထင်ကြလေကုန်ဤငါမရှိမဖြစ်ဟုတ်လားငါမရှိရင်မဖြစ်ဘူးငါမရှိရင်မဖြစ်ဘူးလို့ထင်ကြလေကုန်ဤငါမရှိမဖြစ်သူမရှိရင်လည်းမဖြစ်ဘူးလို့ထင်ကြလေကုန်ဤသူမရှိလည်းမဖြစ်နင်းမင်းမရှိရင်လည်းပဲနင်းမရှိရင်လည်းပဲမဖြစ်ဘူးထင်ကြလေကုန်ဤနင်းမရှိမဖြစ်ငါမရှိလဲမဖြစ်ဘူးသူမရှိလဲမဖြစ်ဘူးနင်းမရှိလဲမဖြစ်ဘူးတဲ့ငါရောသူရောနင်းရောသုံးယောက်လုံးမရှိလဲမဖြစ်ဘူးလို့ထင်ကြလေကောင်ကြီးအလကားပြောတာဘယ်သူမှမရှိလဲဖြစ်တယ်ဟုတ်လားပေါ်ပေါ်တန်တန်မတွက်နဲ့နော်ဘယ်သူမှမရှိလဲပဲကျေးဇူးကမ်းတာမဟုတ်ဘူးငါဆိုတဲ့ပုဂ္ဂိုလ်ကိုလည်းကျေးဇူးကမ်းတာမဟုတ်ဘူးသူဆိုတဲ့ပုဂ္ဂိုလ်ကိုလည်းကျေးဇူးကမ်းတာမဟုတ်နင်းလည်းကျေးဇူးကမ်းတာမဟုတ်ဘူးတကယ်နဲ့ညံလေးနဲ့သိစေခြင်းလေးလို့ငါမရှိမဖြစ်သူမရှိမဖြစ်နေမရှိမဖြစ်ငါမရှိမဖြစ်ပါဘူးဆိုပြီးတော့ကိုယ်နေရာကိုမနေကိုယ်နေရာကိုမနေတော့ဒီလုံးငယ်လေးဖန်ခံရသည်သေတော့မှာဧဝံတထပမပုံမီထိုနည်းအတူသာလျင်ကိုယ်နေရာမှာကိုမနေတဲ့ပုဂ္ဂိုလ်အတွေ့မာနကဖန်ဖို့ရကိလေသာတွေထည့်ပေးလိုက်သည်ကိလေသာတွေကိုလွတ်လိုက်ပြီးကိုယ်နေရာကိုမနေရင်ကိလေသာများသည်အကုသိုလ်တိုးသည်မနေ့ကအဲ့ဒါဟောခဲ့တာပါသောဟန္နယိနတံပံသောပိဋိကေကောဇရေရတောသောဟန္နယိနတံပံသောပိဋိကေကောဇရေရတောအပိဓာတတုမောဓာမိတံပတ္တာအဋ္ဌမတ္တနောအတ္တနောမိမိရဲ့အတ္တံအကျိုးစီးပွားကိုတံပတ်တံတံပတ်တံတော့ကောင်းစွာတွေးထင်မျှော်မြင်သိမြင်နိုင်တဲ့ပုဂ္ဂိုလ်သည်
Bidigi bobi sinzega nigenjade kosari chesa yamabe radom with the yopiova e. Kuniyama kuni di tumiani yamadoa. Amanadoli kuniya kuni durochandara. Durogong chidenso in durogong lo di lo durogong biori biolo durogong jongi jang lo. Erasu blau chandari. Kuniya kumani senye di. Uzenogaro ayabaya holai chenda dabi maganinya garo e ili hobia. Kuniya kumani kube duka yoda. Hola. Hey, kuniya kuni, kuniya kuni, kulo kulo, tumya lo wema shok ne de. Jambu ba de, shika apu pa de jora, miene ya kwe wen shok do. Gan khan ya yobo. Hau la. Miene ya kwe wen shok do. Amali kwe de ga, tu tamemba kan, tu zalong, tu masabe ne, miene sa kwa de sa da. Miene ya po gong me ten bito de de, miene sa kwa doa de sa do ni. Miene sa kwa de ga, tu sa zi amam ho da, miene de go. เออเมียกันฉะย่ออุตุรโกงโลกุโลกุโลกสัมมากุเนียกุเนสัมมากุเนียกะเปเนียตุรโกงโซยตุรโกงอลุตุรโกงอเปียวตุรโกงอจังเอรากุอุเซนโลนาเลสีจินติกุโลกุโลกุเนียกุเนโตหันเนยนะตัมปันโนปิฏิเกกอสริระตองอภิฑันตัตถุโมฑามิอภิฑันตัตถุโมฑามิ He yandu mashide atwa jang mo wan ta ya di. Bilong ngakali kuniya ko yao yandu ko nain toa bi yandu yingwe palane miyalong piu di. Abida tatu modami nga kuniya ko nilo yandu kendi. Kuniya ko nilo yandu kendi. Yandu kendo nga wamiya wan ta piya di. Oduro gong lo yandu keng ang ni ba. Padu keng ang ni me? Kuniya kuni chanda de kuniya kuni chanda de kuniya kuni yandu kene yandu manisa naidu yandu sadanga amyaji ba loka bhima lebe eni na chen le yandu pichin pichita maiswe sore pokuri le yandu pichin pichita dharika adhika mhoku ko turogong alo lo lai sama ko turogong apyo apyo lai sama turogong achan chan lai sama o turogong lo nyanali ne ayo chuchi lai sama ko yatanama akuto yandu shidi Koye tandama kide ta yandu shidi. Koye tandama niwarana yandu shidi. Oko gong pyo lai me hori diyo dinan dikhana yi ya nire. Diyo go khen dinan go khen eri tana di yandu. Hau la. Amma nga neipan yok chene so yi diyo le machine do. Dinan le machine do. Diyo dinan takhare khana za ting piya kene neipan go mayo di dong ma. Eri yok nang go hok ten nire tana. မရှိနေတော့တဏှာမရှိတော့ဘူးကိလေသာမရှိတော့ဘူးဆိုလို့ရှိရင်အဲ့ဒါလေနိဗ္ဗာန်တစ်မျိုးပဲတရုပ်ဒီနန်ဒီခန္ဓာလေးလုံးဝချုပ်ပြတ်ငြိမ်းသွားရင်လေနိဗ္ဗာန်ပါလေကျေးဇူးတော်ရှင်ဆရာတော်များကြီးကတော့ပြောပါလေဆရာတော်ဘုရားများကတော့ပြောတယ်ဟဲ့နိဗ္ဗာန်ဆိုတာကနှစ်မျိုးရှိတယ်အာရမဏနိဗ္ဗာန်ရဲ့အာရမဏိကနိဗ္ဗာန်ရဲ့လို့တလူပြောပါတယ်ဟိုသူတော်ကောင်းလို့နိဗ္ဗာန်ကနှစ်
ှိပါတယ်တဏ္ဍခယောနိဗ္ဗာန်ံလို့ဘာလို့ရှိတာကိုဓမ္မမဟုတ်ရင်တဏ္ဍဝါဏသင်္ခါတောတဏ္ဍနိခန္တတော့တဲ့တဏ္ဍကထွက်မြောက်လို့လေနိဗ္ဗာန်အိုသူတော်ကောင်းတို့တကယ်ရောက်စေခြင်းနာကဘယ်နေရာမှာကျက်စားရမှာလဲနိဗ္ဗာန်အရိယဘူမိအရိယပုဂ္ဂိုလ်တွေကျက်စားတာကဘာလဲနိဗ္ဗာန်အဲ့ဒီနိဗ္ဗာန်မှာမကျက်စားနိုင်သေးဘူးဆိုရင်ဝိပဿနာဘူမိဝိပဿနာဉာဏ်ရဲ့ကျက်စားတာကယုတ်နံယုတ်ဓမ္မနန္ဒမယုတ်ခန္ဓာနံခန္ဓာယုတ်အာယရဏနံအာယရဏယုတ်တနန္ဒံဒီယုတ်ဒီနံဒီခန္ဓာတွေကိုကျက်စားဝိပဿနာဉာဏ်နဲ့နေတဲ့အဲ့လိုမှမနေနိုင်လို့ရှင်တော့ဘုရားအာယုံပြုတ်လို့မေတ္တာတွေပွားလို့ဘုရားတရားသံဃာယန္တာသုံးပါးတွေအာယုံပြုတ်လို့ကမ္မထံတစ်ခုခုအာယုံပြုတ်တမထနဲ့နေအဲ့လိုမှမနေနိုင်ရင်ကိုယ်တိလာလေးကိုကိုပြန်စင်ကြယ်အောင်ကြည်ကိုယ်တိလာစင်ကြယ်သလားမစင်ကြယ်ဘူးလားပြန်ကြည်ကိုယ်တိလာတွေကောင်းအောင်လို့တိလာကိုဖြည့်ခြင်းအဲ့ဒါမှမရသေးဘူးဆိုရင်ဗါတယ်ရှိသမျှလူကနေ့ပဲကနေ့နေ့လဲမန်းလေးမှာဟောခဲ့ပါတယ်တရားဟောတဲ့လူတော့မဟုတ်ဘူးဆုံးမတာပေါ့ဓာတ်ထက်ကောင်းတာရှိသေးတယ်ဆိုပြီးတော့ဟောခဲ့တာ။အိုသူတော်ကောင်းတို့လူတယောက်ကကိုယ့်လက်ထဲမှာရထားတဲ့ပစ္စည်းကိုဆုတ်ထားတာရဲ့ဖြန့်ထားတာရဲ့ဘယ်ဟာများ။ဘာလောက်တာများ။ကိုယ်မှာပစ္စည်းလေးတစ်ခုရှိပြီဆိုဘာလောက်တာ
လက်ကလေးဘာလုပ်ရမလဲဖြန့်သောတာပန်ဆိုတာအမြဲတမ်းဘာလုပ်ထားတာလဲဒီထက်သောတာပန်ဖြစ်ချင်တဲ့လူတွေမပါဘူးလားပါရင်လက်ကလေးဘလို့နေမလဲအခုဘလို့နေကြလဲဆုတ်ထားတယ်ကုတ်ထားတယ်အဲ့ဒီပဂရီလက်ကိုဖြန့်တာမဟုတ်ပြောတာသောတာပန်ဆိုရင်ဘာလေးရရလူဖို့ပေးဖို့သူများပေးဖို့ယူခြင်းတဲ့လူဘာဖြစ်လဲယူလက်ဝါးလေးဘာလုပ်ထားလဲဖြန့်ထားလို့သောတာပန်မဟုတ်တဲ့ပုံကိုယ်တွေကြတော့ဗာလဲကုတ်စည်းနေဂေါတရားဘာလုပ်ထားဆုတ်ထားဆုတ်ထားတဲ့ပုံကိုယ်ရဲ့ဖြန့်ထားတဲ့ပုံကိုယ်ရဲ့နှစ်ယောက်ကိုကဘယ်ထဲပါကြီးကျယ်တာမိုးချိုးပြစ်မယ်မဟုတ်ပဲနဲ့ကြီးကျယ်တာအဲ့ဒါဆိုလိမ့်စာပေးဟိုမှာဆရာတော်တွေရှောက်လိုက်မယ်ကိုရင်တွေဦးစင်းတွေဆုံးခံကြွားဖို့သူတော်ကောင်းဖြစ်ချင်တယ်ဆိုလို့ဒီကပြောလိုက်တာနဲ့လက်ဝါးကြီးဖြန့်ပြီးဈေးထဲမသွားနဲ့ဒီကောင်မငါပါလာရိုက်မလဲထင်လိုက်မယ်သူတော်ကောင်းအစ်စ်မှန်လို့ရှင်ကိုရထာနာကိုကုတ်စည်းမနဲ့အမြဲတမ်းဖြန့်ထားကြလေကုန်ဤဟုတ်လားမှန်ပါဗျာကိုရထာတာဘသူယူယူလို့လက်ဝါးဖြန့်ထားရင်ကောင်းကျိုးကလက်ဝါးဖြန့်တဲ့သူကိုပေးမှလားလက်ဝါးဆုတ်ထားတဲ့သူကိုပေးမှလားဖြန့်ထားတဲ့သူပေးမှပါဗျာကောင်းကျိုးလိုချင်ရင်ဆုတ်ထားမှလားဖြန့်ထားမှလားဖြန့်ထားပါဗျာဒါမြင့်ဘလို့နေမဲအရင်ကဘလို့နေခဲ့တဲ့အခုလည်းဘလို့နေနေတဲ့နောင်လည်းပဲဘလို့နေမဲဆုတ်ဆုတ်အကုန်သာဆုတ်ကိုလက်ကြီးဒီလိုဆုတ်ထားမှတော့ဘ누구ကလာပြီးမတော့နိဗ္ဗာန်ကလက်ဝါးဖြတ်မဲ့လူကိုပေးတာလားလက်ဝါးဆုတ်ထားတဲ့လူကိုပေးမှာလားခုအိမ်တော်ရဖရားတဲ့ရောက်တော့လေဖရားကိုတော်တော်ဖြတ်ပြီးလားဟမ်ကိုလက်ထက်ပါတော့ဖရားလူပြီးလားအိုသူတော်ကောင်းတို့သူတော်ကောင်းအလုပ်လုပ်လိုက်စမ်းမှာအိန္ဒြေဇီတိတော်ကြီးကိုရောက်ရင်ဘာလုပ်ရမလဲအမေတို့ကဗုဒ္ဓံပူဇေးမိလက်အုပ်လေးဒီလိုလုပ်လိုက်ပြီးရောအမလီဟောမေဟောမေဒောဟန်နယေနတံပန်တော်ပတ္တိကေဃောစရိရတ်တော်အဖိုးအဖွားတွေကလည်းလူခဲလို့ဒီလိုဓမ္မယုံကြီးတွေရှိနေသည်ဟုတ်လားဘိုးဘေးဘီဘီတွေကလူခဲလို့ဒီလိုဓမ္မယုံကြီးတွေရှိနေသည်အမေအဖေတွေကလည်းလူခဲလို့ဒီလိုဓမ္မယုံကြီးတွေရှိနေသည်ဟုတ်လားမှန်ပါဗျာတူးနဲ့တူးပြန်ကြည့်လိုက်ဆိုလို့ရှင်သူတော်ကောင်းမျိုးရိုးကဆင်းသက်ပြီးတော့သူတော်ကောင်းအလုပ်တွေလုပ်ခဲ့ကြတယ်အဲ့ဒီနေရာမှာသာကျက်စားကိုလည်းသူတော်ကောင်းဖြစ်သည်သူတော်ကောင်းတော့အရင်ဖြစ်အောင်လုပ်စမ်းပါသူတော်ကောင်းလေးကိုအရင်ဖြစ်အောင်လုပ်အိုးသူတော်ကောင်းတို့တကယ်ရောက်ချင်တာကနိဗ္ဗာန်တကယ်မြင်ချင်တာကနိဗ္ဗာန်အရဟတမေအရဟတဖို့အာမက်ဖို့အရိယာမက်ဖို့တွေမရသေးတော့နိဗ္ဗာန်ကိုမမြင်နိုင်သေးနိဗ္ဗာန်ကိုမကျက်စားနိုင်သေးအဲ့လိုမကျက်စားနိုင်သေးရင်တဆင့်လျှော့ဝိပဿနာဘူမိလို့ခေါ်တဲ့ယုံနံအာယုံကိုကျက်စားယုံနံအာယုံကိုကျက်စားနိုင်တာကဝိပဿနာဉာဏ်ဝိပဿနာဉာဏ်မှမရသေးဘူးဆိုရင်တော့ဟောတမထအနေနဲ့ကတော့ဗုဒ္ဓနုဒ္ဓတိပွားလို့ဓမ္မနုဒ္ဓတိပွားလို့သံဃာနုဒ္ဓတိပွားလို့မေတ္တာကမ္မထာနေပွားလို့အဲ့ဒါလို့နေအဲ့ဒါလိုနေရင်နဲ့သီလကျက်စားရမှာလဲကျက်စားလိုက်စမ်းမှာဒါနကျက်စားရမှာလဲကျက်စားလိုက်စမ်းမှာဝေယဝဆကျက်စားရမှာလဲကျက်စားလိုက်စမ်းမှာအမလီကိုယ်အိမ်ကြတော့ထမင်းအိုးတလုံးဟင်းအိုးတလုံးနေတိုင်းချက်နေနိုင်တယ်ကြောင်းကြတော့မချက်နိုင်ဘူးဟုတ်လားမှန်ပါဗျာကိုယ်အိမ်မှာလုပ်တဲ့ဝေယဝဆနဲ့တန်ဃာတွေထံပေါက်မှာလုပ်တဲ့ဝေယဝဆနဲ့တူသလားမှန်ပါဗျာစိတ်ထက်ချင်းกว่าတယ်ဒောဟန်နယနာတံပန်တော်ပတိကေဃောစရိရတောအဘိဓမ္မတ္တုမောဓာမိတမ္ပတံအထမတ္တနောကိုအကျိုးကိုအစည်းဝါကိုရဲ့ကောင်းကျိုးကိုမြင်ပြီးတော့ဘီလုံးငယ်ဖခင်အလောင်းဖြစ်တဲ့ဘီလုံးငယ်လေးကထွန်ဆန်းခဲမှာသူ့နေရာမှာဆိုပြီးတော့ရန်သူကိုခြေမုံလိုက်တော့ရန်သူသေးအဘိဓမ္မတ္တုရန်သူကင်းတဲ့အတွက်ကြောင့်အဟံမောဓာမိငါဝန်တာဤဘီလုံးငယ်ပြောတာအမှန်ကစိတ်ဆင်းရဲတယ်စိတ်ဆင်းရဲတယ်ဆိုတာရန်သူရှိလို့စိတ်ဆင်းရဲတယ်ဆိုတာရန်သူမရှိဘူးဆိုလို့ရှိရင်စိတ်ချမ်းသာတာဒီရန်သူကင်းတာနိဗ္ဗာန်ဟုတ်လားမှန်ပါဗျာနိဗ္ဗာဏံပရမန္တံတံတန္တတန္တိပိပတ္ထိတံဒုက္ခိနောဒုက္ခမတနိတတရတောပကတတိနည်းနည်းလေးတော့ဟောကြည့်မှာပေါ့လေနိဗ္ဗာန်အကြောင်းလေးပေါ့ဟိုလိုနိဗ္ဗာန်မဟုတ်တော့မှဒီလိုလောက်နေပိုင်နိဗ္ဗာန်ကလေးပေါ့နိဗ္ဗာဏံပရမန္တံတံတန္တတန္တိပိပတ္ထိတံဒုက္ခိနောဒုက္ခမတ္တံဤတတရတောပကတတိပရမန္တန္တံဇာတိကွာကင်းစရရှင်း၍နာချင်းတည်ရအရှိဝေတယအအေးဓာတ်တုံမပြတ်သုံးဖို့အမျက်ဆုံးမှန်သည်တန်တိလက္ခဏာငြိမ်သက်လှစွာသောနိဗ္ဗာန်
နိဗ္ဗာန်အကြောင်းကိုနည်းနည်းလေးအာရုံပြုတ်ကြည့်လိုက်။ဘာပြောပြောဘဟုတ္တဉာဏ်လေးနဲ့သိရင်လည်းမဆိုးပါဘူး။ပရမန်တန်တန်ဇာတိကွာကင်းစရရှင်း၍နာချင်းသေးရအရှိဝေလျက်အေးထတုံမပြတ်သုံးဖို့အမျက်ဆုံးမှန်သည့်တန်တိလက္ခဏာငြိမ်သက်လှစွာသောနိဗ္ဗာန်ဇာတိမရှိဘူး။စရမရှိဘူး။ဗျာတိမရှိဘူး။မရဏမရှိဘူး။မွေးဩသေးတို့မရှိကြလေကုန်အဲ့ဒါလိုမရှိတာသည့်နိဗ္ဗာန်အိုသူတော်ကောင်းတို့ဉာဏ်သားလေးနဲ့အာယုံပြုလိုက်စမ်းပါအာယုံနိဗ္ဗာန်လည်းရှိပါသည်စိတ်နိဗ္ဗာန်လည်းရှိပါသည်ဟုတ်လားမှန်ပါပါဘုရားအာယုံနိဗ္ဗာန်လည်းရှိတယ်စိတ်နိဗ္ဗာန်လည်းရှိတယ်အမလေးတချို့တချို့ကလာလာမေးတယ်မေးပါဖြေပေးပါမယ်ဖြေပေးပါမယ်ဆိုတော့တချို့ကဗာမေးလဲဆိုတော့အရှင်ဘုရားတဲ့သောတပတ္တိမဲ့ကြတော့နိဗ္ဗာန်မြင်တယ်တဲ့အဲ့ဒီနိဗ္ဗာန်ကြောင့် message ကပေါ်တာလား message ကြောင့်နိဗ္ဗာန်ကပေါ်တာလားတဲ့လာမေးတယ်အာယုံနိဗ္ဗာန်ဆိုတာလည်းရှိပါသည်စိတ်နိဗ္ဗာန်ဆိုတာလည်းရှိပါသည်အိုသူတော်ကောင်းတို့ညံနာလေးနဲ့အေးအေးဆေးဆေးနှလုံးသွင်းကြည့်လိုက်စမ်းပါမိမိတို့အာယုံတစ်ခုကိုတွေ့လို့ရှိရင်ကိုယ်စိတ်ကတွေ့လိုက်ပြီဆိုပါစို့သဘောကျသည်မကြောက်လားကြားလားကြားပါတယ်ခင်ဗျာအာယုံကောင်းလို့သဘောကျတာလားသဘောကျတဲ့ကောင်ရှိလို့ကိုအာယုံကကောင်းတယ်ထင်တာလားပေါ့ပေါ့မဖြေပါနဲ့ပါဇက်လေးနဲ့တလို့မလုံနဲ့သိချပြန်မေးမှတော့ပေါ်ပေါ်မလုံနဲ့အရေးကြီးတယ်။အာယုံတစ်ခုကိုတွေ့တယ်ဆိုရင်ဒီအာယုံကောင်းတယ်ကောင်းတယ်လို့မထင်ဘူးလားထင်လား။မထင်ပါဘူးခင်ဗျာ။အဲ့ဒီကောင်းတယ်လို့ထင်လိုက်တာနဲ့တပြိုင်နဲ့အဲ့ဒီအာယုံကောင်းတာကိုဘာလုပ်တယ်ကြိုက်တယ်။ရှင်းလား။မထင်ပါဘူးခင်ဗျာ။ကိုကြိုက်လို့ကိုအာယုံကကောင်းတာလားအာယုံကောင်းလို့ကိုပဲကိုကကြိုက်တာလား။အာယုံကောင်းလို့ကိုကြိုက်တာပါခင်ဗျာ။အဲ့လိုမလုံနဲ့အဲ့လိုမလုံနဲ့သေချာဖြေပါ။သေချာစဉ်းစားပါ။အဲ့လိုမလုပ်ပါနဲ့တော့အရေးကြီးပါတယ်ဦးဇင်းတို့တရားကိုနှမျောပါတယ်။ဘောသူတော်ကောင်းတို့အာယုံလေးတစ်ခုတွေ့သည်ရှိတော်သဘောကျလိုက်တယ်ဆိုပါစို့ကြိုက်လိုက်တယ်ဆိုပါစို့ကောင်းလို့ကြိုက်တာလားမကောင်းလို့ကြိုက်တာလား။အာယုံကောင်းလို့ကိုကကြိုက်တာလားကိုကကြိုက်လို့အာယုံကကောင်းတာလား။ကြိုက်တယ်လို့ဖြစ်ကို့အဖြစ်ကိုမှန်ပါပဲ။အိုသူတော်ကောင်းတို့နွားဝယ်တဲ့ရှမ်းတယောက်ကိုမေးကြည့်စမ်းမှာသူနွားဝယ်ပြီးနွားတွေကိုခေါင်းခေါက်ခေါင်းခေါက်ရွေးသည်ဟောဒီနွားယူမိနွားချောလို့ရှမ်းကြိုက်တာလားရှမ်းကြိုက်လို့နွားချောတာလားဟုတ်ကဲ့လားကိုယ်သဘောကျလို့ရှိရင်တော့လိမ်ပါတယ်လိမ်ပါတယ်ပြောကြလေကုန်ဤကိုယ်သဘောမကျရင်တော့တော်တော်သုံးမရတဲ့သားသမီးလို့ဆိုကြလေကုန်ဤရှမ်းကြိုက်လို့နွားချောတာလားနွားချောလို့ရှမ်းကြိုက်တာလားဘာဖြစ်လဲရှမ်းကြိုက်လို့နွားကလည်းချောတော့တကယ်နွားကသာချောတယ်လို့ရှိမည်ယုံနံခတ်သိမ့်ဒီသင်္ခါရဒုက္ခတွေကချောတယ်ဆိုတာတကောင်းကောင်းမှမပါဘောပေါ်မတွက်နဲ့အရေးကြီးတယ်ဝိပဿနာအလုပ်အားထုတ်တယ်ဆိုတာကြိုက်တာကိုရှာတာလို့မထင်နဲ့ကြိုက်တာကိုရှာခြင်းနဲ့လောဘရှိရင်တွေ့သမျှကိုဘာလုပ်တယ်ကောင်းတယ်ထင်၍ကြိုက်ကြလေကုန်၏။အိုသူတော်ကောင်းတို့ညံနာလေးနဲ့အေးအေးဆေးဆေးနားလိုက်စမ်းမနားထောင်လိုက်စမ်းမစိတ်ထဲမှာမရှိရင်ပြန်မေးစမ်းမဟုတ်လားတဏှာဆိုတဲ့ကောင်းလေးရှိသည်အဲ့ဒီတဏှာဆိုတဲ့ကောင်းလေးကဟေ့ဒါလေးကိုကောင်းတယ်ထင်တယ်ကောင်းတယ်ထင်လိုက်တာနဲ့သူကဘာလုပ်လဲကြိုက်တယ်သူကြိုက်လို့ကိုကောင်းတယ်ထင်သည်ကောင်းတယ်ထင်တော့ပြန်ကြိုက်ပြန်သည်ဟုတ်လားမှန်ပါဗျာ။အိုသူတော်ကောင်းတို့အာယုံဟာအာယုံပါပဲ။တကယ်ရုပ်အစစ်ကလည်းအာယုံတကယ်နာမ်အစစ်ကလည်းအာယုံ။ထိသလိုလိုပူသလိုလိုအေးသလိုလိုပြော့သလိုလိုသလိုလိုပဲရှိပါသည်။ကောင်းတာပါမပါ။ရုပ်အစစ်အာယုံထဲမှာကောင်းတာပါသလား။မှန်ပါဗျာ။နာမ်အစစ်အာယုံထဲမှာကောင်းတာပါသလား။မှန်ပါဗျာ။ဒါမြင့်အာယုံကကောင်းတာမပါဘူး။တရားအထုတ်တဲ့အခါကျတော့ငါအထုတ်လို့ကောင်းလိုက်တယ်ဆိုတာကဘာလို့ပြော့ဟုတ်လား။အိုသူတော်ကောင်းတို့ဝိပဿနာဆိုတာကကောင်းတာတွေ့ခြင်းလို့အထောက်တန်းလား။တို့လွယ်လွယ်မဖြေနဲ့။ဒီတရားမျိုးတွေကဒီပွဲမှာနာပြီးပြီးတာမျိုးမရဘူးနော်။သေးသေးချာချာထက်ခါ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 နာ။တစ်လုံးလေးလွဲသွားရင်အချိန်မရွပြန်ပြောပါ။ဦးစင်းတို့လွဲသွားရင်လည်းလွဲတဲ့အကြောင်းဝန်ခံပါပဲ။အိုသူတော်ကောင်းတို့မိမိတို့ဝိပဿနာဉာဏ်ဝိပဿနာအလုတ်လုတ်သည်ရှိသောဝိပဿနာအာယုံကဘာလဲယုတ်ဝိပဿနာရဲ့အာယုံကနံဝိပဿနာဉာဏ်ရဲ့ကျက်စားရာကဒီယုတ်ဒီနံယုတ်မှာကောင်းတဲ့ယုတ်လို့ရှိမရှိ
lu athin ne tamma cha le goun yi loka tabo ne tamuri tissan ani ne tamma cha le goun yi de ge yau a sin ma shi da ga anaisa dukkha anatta hout la yau a sin ma shi da ga nan a sin ma shi da ga anaisa dukkha anatta chai da ko khong khauk yue san ma shan so de shan chai lo da nwa ga chho yin chho ya mi a kong long nwa man da mya jo jo na ywe pe hout la ဒါမြင့်ကြီးလိုက်ဆမ်းမှာတခါတလေတရားအလုတ်အားထုတ်တော့ဒီအာယုံကိုမကြိုက်ဒီအာယုံကမကောင်းဒီအာယုံကမကောင်းနာလားကိုကမကြိုက်တာလားကိုမကြိုက်တယ်ဒေါသရှိတဲ့အတွက်ကြောင့်မို့အာယုံတိုင်းအာယုံတိုင်းကိုမကောင်းဘူးထင်ရနေကုန်ဤကိုမကြိုက်ရင်ကိုပြုစုတဲ့သာသမီတော်အကောင်းမထင်ဟုတ်လား မိမိမှာမကြိုက်တဲ့ဒေါသများရှိရင်မြင်သမျှအာယုံပါဖြစ်လေမကောင်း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 လို့သွားတာ။အိုသူတော်ကောင်းလို့ရုတ်တဲ့နန္ဒတ်မှာကောင်းတယ်လို့လူသတ်မှတ်တာမျိုးရှိမရှိ။ရုတ်တဲ့နန္ဒတ်မှာမကောင်းဘူးလို့လူသတ်မှတ်တာမျိုးရှိမရှိ။ရှိဘူးနော်။ဟုတ်လား။ဉာဏ်နာလေးနဲ့နားလိုက်စမ်းမှာအဲ့ဒီကောင်းတာလည်းမရှိဘူးမကောင်းတာလည်းမရှိဘူးရုတ်တဲ့နန္ဒတ်အစစ်ရုတ်တဲ့နန္ဒတ်အစစ်
ကိုမကြိုက်တတ်တဲ့ဒေါသလည်းမပါကောင်းမကောင်းကြားထဲမှာကောင်းတာလည်းမကောင်းဘူးမကောင်းတာလည်းမကောင်းဘူးကြားတဲ့နေရရင်ခုတ်မယ်ဟိဆိုပြီးတော့ဘာမှမသိတဲ့မောဟလည်းမပါတကယ်ဝိပဿနာဉာဏ်အစစ်လေးနဲ့ကြည့်တိုက်သိရှိတော့ရုပ်မှာကောင်းတာမရှိမကောင်းတာလည်းမရှိဘာရှိတာလဲအနိစ္စဒုက္ခအနတ္တာသဘောပေါက်တယ်နော်ဒီပုဂ္ဂိုလ်တွေကတရားအလုပ်တကယ်အားထုတ်တယ်လို့နှလုံးသွင်းပြီးတော့ဦးဇင်းတို့ပြောပြတာပါအမှန်ကဒီဇတ်တော်ကြီးကမင်းညကလေးကသိမ့်လိုက်ရပြီဘာဖြစ်လို့လဲဆိုတော့ဒီသုံးငယ်ကလေးကအဲ့ဒါလိုမျိုးငိုအဲ့ဒါလိုမျိုးနိုင်သွားနိုင်သွားတော့ဘုရားရှင်ကိုတော်မြတ်ကြီးကအေးအဲ့ဒါလိုပဲဟေးကိုနေရကိုနေလို့ရှိရင်ကိလေသာကတော့လွတ်ပန်သေးတယ်ဆိုပြီးတော့အဲ့ဒီဇတ်တော်ကြီးပေါင်းသစ္စာ၄ပါးဟောအကုန်လုံးယဟန္တာဖြစ်ကုန်တယ်ဒါဇတ်တော်နေသိမ့်လို့ရတဲ့ပေါ့ဒီဇတ်တော်ကိုဘာလို့ခေါ်ရတာလဲဆိုတော့စာတလုံးဖျားတဆူဆိုတာကိုသဘောပေါက်စီခြင်းလို့ဆရာတော်တန်ဃာတော်ဒီပရိယတ်တိစာပေတွေကိုသင်အံလေးကျက်နေတာဟာဘလောက်ထိတန်ဖိုးကြီးသလဲပရိယတ်တိစာပေတွေကိုသင်အံလေးကျက်နေတဲ့တန်ဃာတော်အရှင်မြတ်တည်းရဲ့ဂုဏ်တွေကိုသိစီခြင်းလို့အိုသူတော်ကောင်းတို့ကိုယ်ဘယ်မှာကျက်စားတာလဲကိုယ်စိတ်ကဘယ်မှာအာယုံရောက်တာလဲဂဏိတနေကုန်ကိုယ်စိတ်ဖြစ်တဲ့အာယုံကိုပြန်ကြည်စမ်းမှာဟုတ်လားဥထုဇဉ်တပံဝါအပြစ်မပြောလို့တော့လည်းပဲတရားအနေနဲ့ဟောမိကောင်းတယ်ထင်ကြိုက်လိုက်ကြလေကုန်ဤမကောင်းမှုထင်မကြိုက်လိုက်ကြလေကုန်ကောင်းမှန်းမကောင်းမှန်းမသိလို့ရှိရင်မောဟနဲ့ဥပိ္ပခာနေကြလေကုန်ဤအဲ့ဒါကိုတရားရတယ်ထင်ကြလေကုန်ဤမဟုတ်ရင်မဟုတ်ဘူးပြောရတယ်ဝိပဿနာဉာဏ်မှာအာယုံကိုကောင်းတာရှာရမှာလားမကောင်းတာကိုရှာရမှာလားသဘောပေါက်လားဒါမြင့်ကောင်းမကောင်းလေးနဲ့ငြိမ်နေတာကိုရှာရမှလား။အိုးသူတော်ကောင်းတို့ဝိပဿနာအလုပ်အားထုတ်လို့ရှိရင်တပည့်တော်တို့အားထုတ်လို့ကောင်းလိုက်တယ်လို့ပြောတာဒီကိုယ်စိတ်ကလေးကသဘောကျတာလားအာယုံကကောင်းတာလား။စိတ်ကသဘောကျတယ်ဆိုရင်အာယုံကောင်းလို့သဘောကျတာ။ဟုတ်လား။အာယုံကောင်းတယ်ဆိုတာကဒီယုတ်ဒီနံကဖယားကကောင်းတယ်လို့ဟောသလားဒုက္ခလို့ဟောသလားကောင်းတယ်လို့ဟောသလားအနိစ္စလို့ဟောသလားကောင်းတယ်လို့ဟောသလားအနတ္တလို့ဟောသလားအိုးသူတော်ကောင်းတို့ဝိပဿနာဉာဏ်စစ်စစ်ကလေးကိုရစေခြင်းသည်လာမိတဲ့အရှင်ဘုရားတဲ့တပည့်တော်တို့ကဖြစ်ပျက်တွေ့နေပြီဖရားတဲ့တပည့်တော်တို့ကရုပ်တွေ့ပြီဖရားတဲ့နာမ်တွေ့ပြီဖရားတဲ့အနိစ္စဒုက္ခအနတ္တလက္ခဏာတွေ့ပြီဖရားတဲ့အဲ့ဒါတပည့်တော်တို့ဒလိုတွေ့ပါလေဘုရားတဲ့အဲ့ဒီအာယုံတွေကမှန်သလားတို့အဲ့လိုလာမပြောနဲ့လို့စာတွေကအတိုင်းအရှိအရှိတိုင်းပြောရရင်ဘယ်အာယုံဘယ်အာယုံတွေ့တယ်ဆိုတာထက်အဲ့ဒီအာယုံကရုပ်အစ်စ်နာမ်အစ်စ်ဖြစ်ပျက်အစ်စ်တကယ်လက္ခဏာရေသုံးပါအစ်စ်ဟုတ်မဟုတ်ကိုယ်စိတ်မှာကိလေသာဘယ်လောက်ရော့တယ်လဲပြန်ကြည့်လို့ဟုတ်လားကိုယ်စိတ်မှာကိလေသာဘယ်လောက်ရော့တယ်လဲလို့ပြန်ကြည့်လို့ကိုအဲ့ဒါလောက်တရားအထောက်လို့အဲ့ဒါလောက်မြင်ပါတယ်ပြောပြီးတော့ပြာရခတ်နေရင်မဟုတ်သေးသိတယ်နော်ပြာရခတ်တာတော့ကိုစိတ်ကလေးပြန်မွေးကြည့်စမ်းမှာကိုစိတ်ကလေးကိုပြန်ကြည့်စမ်းမှာဘယ်ရုပ်ဘယ်နံဘယ်ခန္ဓာဘာကိုပဲတွေ့တယ်လို့ဘလောက်ပဲကိုအဟုတ်ထင်ထင်ပြာရခတ်နေရင်မဟုတ်သေးဟုတ်လားအာဒါမြင့်တပည့်တော်ကပြာရမခတ်တော့ဘူးဖေငြိမ့်နေမယ်ဆိုပြီးတော့ကြောက်စင်းတူအရှုံးပေးရအောင်နေလဲမဟုတ်သေးဟုတ်လားလူပြာရခတ်တာလားစိတ်ပြာရခတ်တာလား
ိတ်ပြာရခိုင်ရင်ဘာညာမှမပေါ်သေးစိတ်တင်းကျက်နေရင်လည်းဘာညာမှမခေါ်သေးစိတ်ဟိုလိုဒီလိုနေလို့ရှိရင်လည်းဘာညာမှမပေါ်သေးအိုသူတော်ကောင်းတို့တရားတော်ကိုနာမည်မဖြစ်ကျက်လိုက်မဖြစ်လိုက်ကြပါနဲ့တကယ်ယုံနံဓမ္မအစစ်ကိုသိတဲ့ဝိပဿနာသမားလောက်ပဲပြောအောင်မြည်တရားတော်ကိုနာမည်မဖြစ်လိုက်ပါနဲ့တကယ်ယုံနံအစစ်ကိုတွေးပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီပြာရခတ်တာမရှိတော့ဟုတ်လားသူများသိစရာမလိုဘူးကိုယ်စိတ်ကလေးပြာရခတ်မခတ်ကိုယ့်ကိုသိတယ်တကယ်ယုံနံအစစ်ကိုတွေ့လို့ဝိပဿနာဉာဏ်ပေါ်ပြီးဝိပဿနာဉာဏ်ရပြီဆိုရင်စိတ်တင်းကျက်တာမရှိတော့ပြာရခတ်တာကလောဘစိတ်တင်းကျက်တာကဒေါသဟိုလိုလိုဒီလိုလိုမနေတော့သိလားဟိုလိုလိုဒီလိုလိုဆိုတာဟိုလိုလိုဒီလိုလိုဆိုတာမောဟတကယ်ယုံနံအစစ်ကိုမြင်ထားတဲ့တတိဉဏ်ကြီးမားတဲ့သူတော်ကောင်းတွေကြတော့လေစိတ်ကလေးကိုဟိုလိုဒီလိုကိုကိုကိုပြန်မေးစမ်းမှာ24နာရီဘယ်နှနာရီဟိုလိုလိုဒီလိုလိုနေသလဲတနာရီမှာဘယ်နှမိနစ်ဟိုလိုလိုဒီလိုလိုနေသလဲကိုကိုကိုဟုတ်လာပြီမထင်စမ်းမှာ ਨੇ ပို့ဖို့တန်တန်မလုံး ਨੇ သံဃာတော်အရှင်မြတ်တွေဒီစာတွေသိဒီလိုကြင့်နေတန်းတောင်မှမလွယ်သေးဟုတ်လားဟိုမှာစာအုပ်ပုံကြားအဲ့အမလေးစာအုပ်ကောက်ဖတ်လိုက်နှလုံးသွင်းလိုက်ကြင့်လိုက်အဲ့လိုနေတဲ့သံဃာတော်တွေတောင်မလွယ်ဘူးအခုသံဃာတွေကသောတာပန်မဖြစ်ရဘူးလူတွေကသောတာပန်ဖြစ်ကုန်ကြတော့မြန်တာတချို့နေရာဆိုသောတာပန်တွေကိုမိတ္တုကူးစက်နဲ့ထုတ်နေကြတာတပုံကြီးမလုတ်ပါနဲ့ဘလောက်ကြောက်စရာကောင်းလဲတရားတော်သိခံကြလေရုပ်အစစ်ကိုတွေ့သည်ရှိသောနာမ်အစစ်ကိုတွေ့သည်ရှိသောအိုသူတော်ကောင်းတို့မိမိတို့တန်တန်မှာပြာရာခတ်တာတွေနည်းနည်းသွားကြလေကုန်ဤတင်းကျက်တာတွေနည်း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 သွားကြလေကုန်ဤဟိုလိုလိုဒီလိုလိုတွေမရှိသလောက်ရှားသွားကြလေကုန်ဤကိုကိုကိုပြန်မေးစမ်းမှာသာသနာနဲ့တွေ့တော့ဟိုလိုလိုညီလိုလိုနေပါလျက်နဲ့ဟုတ်လာပြီလောက်မနေနဲ့ခဏညတရားဟောတာလားဆူတာလားမသိဘူးလေပို့ပေါ်မလုံနဲ့တော့အားမရလွန်းလို့ပါခဏပဲဒီလာကန်นี่ဟိုကျေးဇူးတော်ရှင်ဟိုတပည့်ရဆရာတော်ကြီးတိတကုဆရာတော်ကြီးသွားကြတော့ခဲ့ဆရာတော်ကဟာဆေကိဏဘာဖြစ်တယ်ညာဖြစ်တယ်မင်းတရားပွဲတွေဟောနေပါညာနဲ့ဆရာတော်ကပြောပြီးတော့ဆရာတော်လို့တပည့်တော်ကိုဆူစရာရှိတာဆူပါအောင်ဖျားဆိုတော့မင်းဆူစရာကတော့ကွာနဲ့ပါဠိတော်အထာဂရာတိကလေးကြည့်တယ်ဖျားနီးပဲဟောတယ်ဟိုနီးဒီနီးတွေဟောမနေနဲ့ပြီမမဗျာလို့တပည့်တော်လည်းဖျားနီးပဲဟောပါတယ်ဗျာလို့ပါဠိတော်ထာဂရတိကနီးအဲ့ဒါတွေပဲကြည်တဲ့တော့ကြည်ကြည်နိုင်တဲ့တော့ကြည်ပြီးတပည့်တော်ဟောပါတယ်ဗျာလို့အဲဆရာတော်တော့မလျှောက်လိုက်ဘူးပေါ့တခုတော့ရှိတယ်လောဘဟေးလောဘမဖြစ်နဲ့ဆိုရင်လူတွေကလောဘကြာဘူးနေကြဆိုတော့သိတ်ဂယုမဆိုင်တော့ဟဲ့ဒေါသမဖြစ်နဲ့ဆိုလဲကြာဘူးနေကြဂယုမဆိုင်တော့မောဟမဖြစ်နဲ့ဆိုလဲကြာဘူးနေကြဆိုတော့ဂယုမဆိုင်တော့အိုသူတော်ကောင်းတို့တကယ်အားထုတ်ရမှာကပြာရာမခတ်ဖဲအားထုတ်ပြာရာမခတ်အောင်အားထုတ်ဟုတ်လားဟိုအာယုံကိုလိုချင်ဒီအာယုံကိုလိုချင်ပြာရာခတ်တဲ့ဓာတ်ရှိကြလေကုန်ဤအဲ့ဒါမဖြစ်နဲ့အလိုလိုနေရင်ဘာအာယုံနဲ့ကြုံကြုံသူ့အာယုံကဘာမှမသိပဲတင်းကျပ်၍နေကြလေကုန်ဤလူတင်းကျပ်တယ်လားစိတ်တင်းကျပ်တယ်လားစိတ်တင်းကျပ်မခံနဲ့ဟုတ်လားစိတ်တင်းကျပ်တာဒေါသလေလောဘပြာရံနဲ့မခတ်ဆန်းမှန်နဲ့ဒေါသတင်းကြပ်တမ်းနဲ့အဖြစ်မခံဆန်းမှန်နဲ့အိုသူတော်ကောင်းလို့ဟိုလိုလိုဒီလိုလိုများနေမိလေရော့သလားဟိုလိုလိုဒီလိုလိုသိတယ်နော်အဲ့လိုနေဘူးလား14 5နှစ်တုန်းကလည်းဟိုလိုလိုဒီလိုလိုအသက်20ကျော်တော့လဲ30ပြည့်တော့လဲ40ပြည့်တော့လဲ40ဆုံးလာတော့လဲအကောင်နဲ့ဝင်ခံနေတော့လဲဟုတ်တယ်ကဲအဲ့လိုပဲပြောလိုက်တော့အမလီဓာမြတ်သူတို့ကိုသူတို့သောတာပန်မတဲ့သောတာပန်ဒီတဲ့လောက်ကြတာအံ့နေဟောဖို့မလုံနဲ့တော့တရားတော်ကိုနာမည်ပြည့်မခံနိုင်လို့ဟောနေတာဝိပဿနာဉာဏ်ရဲ့အာယုံကယုတ်တ္တနန္တယုတ်နန္တို့ရဲ့လက္ခဏာပရမန်တန်တန်ဇာတိကွာကင်းစရာရှင်၍နာချင်းသေးရအရှိဝေးလျက်အေးဓာတုံမပြတ်သုံးဖို့အမျက်ဆုံးမှန်သည့်တန်တိလက္ခဏာငြိမ့်သက်လှစွာသောနိဗ္ဗာန်မှာဇာတိမရှိပါနိဗ္ဗာန်မှာဇရာမရှိပါနိဗ္ဗာန်မှာမရဏမရှိပါဇာတိဇရာမရဏမရှိနိဗ္ဗာန်မှာဇာတိရှိပါဘူးဇရာရှိပါဘူးမရဏရှိပါဘူးအိုသူတော်ကောင်းတို့ဇာတိဇရာမရဏကနှစ်မျိုးရှိပါသည်ဇာတိဇရာမရဏမွေအိုသေဇာတိဇရာမရဏမွေအိုသေတတ္တဝါတွေမွေတာမျိုးနိဗ္ဗာန်မှာမရှိပါတတ္တမဝါတွေအိုတာမျိုးနိဗ္ဗာန်မှာမရှိပါတတ္တဝါတွေသေတာမျိုးနိဗ္ဗာန်မှာမရှိပါဘာလို့တတ္တဝါကိုမရှိလို့ဟုတ်လား
နိဗ္ဗာန်မှာတတဝါရှိသလားရှိပါဘူးတတဝါမရှိတော့တတဝါမွေးတာဆိုတာလည်းမရှိတတဝါအိုတာဆိုတာလည်းမရှိတတဝါသေတယ်ဆိုတာလည်းမရှိဇာတိဇရာမရဏအဲ့ဒါကတတဝါနဲ့ဆိုင်သည်နိဗ္ဗာန်မှာဇာတိမရှိပါနိဗ္ဗာန်မှာဇရာမရှိပါနိဗ္ဗာန်မှာမရဏမရှိပါဇာတိဥပတ်ဇရာတိမရဏပင်ဥပတ်တိပင်မရှိပါနိဗ္ဗာန်မှာဥပတ်တိပင်မရှိပါဘလို့ဥပတ်ထီပင်လဲဥပတ်ဖြစ်တိုင်းဖြစ်တိုင်းထီပင်ပြည့်မဲ့သဘောမျိုးရှိကိုမရှိပါဇာတိဇရာမရဏရုပ်ဇာတိဥပတ်မရှိပါရုပ်ဇရာထီမရှိပါရုပ်မရဏပင်မရှိပါအိုသူတော်ကောင်းတို့နာမ်ရဲ့ဇာတိဥပတ်မရှိပါနာမ်ရဲ့ဇရာထီမရှိပါနာမ်ရဲ့မရဏပင်မရှိပါရုပ်နာမ်တို့ရဲ့ဥပတ်ထီပင်မရှိပါဥပတ်ထီပင်မရှိတာလားရုပ်နာမ်ကိုမရှိတာလားယုံနံကိုမရှိတော့တာဘောဘောမတွေ့နဲ့တော့သေချာပြန်နားထောင်တော့ဒါကတတဝါမရှိတဲ့အတွက်ကြောင့်မို့တတဝါတွေရဲ့မွေးအိုသေးဆိုတာလည်းမရှိဟုတ်လားနိဗ္ဗာန်မှာမွေးအိုသေးမရှိဘူးဆိုတာဒီတတဝါကိုမရှိတော့လို့ဇာတိသရမရဏဥပတ်ထီပင်ဖြစ်တည်ပြည့်နိဗ္ဗာန်မှာဖြစ်တည်ပြည့်ဆိုတာမရှိတော့ဖြစ်တည်ပြည့်တတ်တတ်မရှိတာနာယုတ်ဖြစ်ပြည့်နံဖြစ်ပြည့်ဆိုတဲ့အတွက်ကြောင့်ယုတ်နံကိုမရှိတော့တာလားယုတ်နံဆိုတာကလောကီယုတ်နံလောကီနဲ့ဆိုင်တဲ့ယုတ်နံဟိုနိဗ္ဗာန်ဆိုတဲ့နံသဘောတရားကတော့ဒီထက်မထင်းနဲ့လောကုတ္တရာကတော့ပရမန္တန်တံဇာတိကွာကင်းစရာရှင်း၍နာချင်းသေးရဲ့အရှိဝေးလျင်အအေးဓာတ်တုံမပြတ်သုံးဖို့အမျက်ဆုံးမှန်သည့်တန်တိလက္ခဏာငြိမ်သက်လှစွာသောနိဗ္ဗာန်ဆိုတာကအအေးဓာတ်လို့ပြောမှသည့်တန်တိဒုက္ခချမ်းသာလက္ခဏာရှိသည်အအေးဓာတ်တုံမပြတ်သုံးဖို့အမျက်ဆုံးမှန်သည့်တန်တိလက္ခဏာငြိမ်သက်လှစွာသောနိဗ္ဗာန်ဆိုတာကအချိန်မရွေးနိဗ္ဗာန်ကိုမြင်ဘူးတဲ့ပုဂ္ဂိုလ်နိဗ္ဗာန်ကိုမြင်နိုင်တဲ့ပုဂ္ဂိုလ်နိဗ္ဗာန်ကိုမြင်စွမ်းနိုင်တဲ့တတ္တိရှိတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုအမြဲတမ်းအာရုံပြုနိုင်သည်ပြုကျင်တဲ့အချိန်တိုင်းပြုနိုင်သည်ဟုတ်လားနိဗ္ဗာန်ဆိုတာကအဲ့ဒါလိုမျိုးဥပ္ပလည်းမရှိထီလည်းမရှိပင်လည်းမရှိတော့ဥပ္ပထီပင်ဆိုတဲ့ဓမ္မသဘောအနိစ္စဒုက္ခအနတ္တလက္ခဏာတွေကလွတ်သည်ဒါကတော့နောက်သေးသေးချာချာပြန်နှားထောင်ကြည့်ပါပရမန္တန်တံဇာတိကွာကင်းစရာရှင်း၍နာချင်းသေးရဲ့အရှိဝေးလျက်အအေးဓာတ်တုံမပြတ်သုံးဖို့အမျက်ဆုံးမှန်သည့်တန်တိလက္ခဏာငြိမ်သက်လှစွာသောနိဗ္ဗာန်မိအဆုစုအပုခသိမ့်တစက်ငြိမ်၍ပြက်ကိန်းရမှန်ဤနိဗ္ဗာန်ကြီးကိုငြိမ်တယ်အေးတယ်နိဗ္ဗာန်ကိုပြောတော့မယ်ဆိုရင်အေးငြိမ်တာကိုထည့်မပြောလို့မဖြစ်နိဗ္ဗာန်ကိုပြောတော့မယ်ဆိုရင်ငြိမ်အေးတာကိုထည့်မပြောလို့မဖြစ်ငြိမ့်တာရဲ့အေးတာငြိမ့်နေဆိုတာကနိဗ္ဗာန်ရဲ့အာယုံကငြိမ့်သည်နိဗ္ဗာန်ရဲ့အာယုံငြိမ့်တဲ့အာယုံကိုတွေးတဲ့နိဗ္ဗာန်ကိုမြင်နိုင်တဲ့စိတ်ကြတော့အေးသည်ငြိမ့်အေးတယ်ငြိမ့်အေးတယ်လို့ဆရာတော်ဘုရားကြီးများအနက်ဆံပေးခဲ့တဲ့ငြိမ့်အေးမှုအေးငြိမ့်မှုဆိုတာပေါ့ပေါ့မတွေ့နဲ့နိဗ္ဗာန်အာယုံကငြိမ့်သည်နိဗ္ဗာန်ကိုမြင်နိုင်တဲ့စိတ်ကအေးသည်အိုသူတော်ကောင်းတို့နိဗ္ဗာန်ကိုမြင်နေတဲ့စိတ်မှာကိလေသာအပူတွေအေးသည်နိဗ္ဗာန်ကိုမြင်နိုင်တဲ့စိတ်မှာကိလေသာအပူတွေအေးတယ်နော်အိုသူတော်ကောင်းတို့ပြန်ပြောမယ်ရှမ်းကြိုက်လို့နွားချော်တာနွားချော်လို့ရှမ်းကြိုက်တာရှုပ်ရှက်ခတ်နေတဲ့ဟောဒီလောကကြီးမှာကိုကကြိုက်တယ်ဆိုတဲ့အပူဓာတ်ကြောင့်ပါလေကောင်းနေထင်ကိုကမကြိုက်ဘူးဆိုတဲ့အပူဓာတ်ကြောင့်မကောင်းထင်ဟုတ်လားကိုကဟိုလိုလိုဒီလိုလိုနေတဲ့အပူဓာတ်ကြောင့်ကောင်းမှန်းကိုမကောင်းမှန်းကိုမသိတော့သဘောပေါက်တယ်နော်ဒါတအားအရေးကြီးတယ်တအားအရေးကြီးတယ်။အိုသူတော်ကောင်းတို့ကြိုက်တယ်ဆိုတာကလည်းအပူဓာတ်ပါ။မကြိုက်ဘူးဆိုတာကလည်းအပူဓာတ်ပါ။ဟိုလိုလိုဒီလိုလိုနေတာကလည်းအပူဓာတ်ပါ။နိဗ္ဗာန်နဲ့တန်တဲ့စိတ်နိဗ္ဗာန်နဲ့တန်တဲ့စိတ်အေးတယ်ဆိုတာကပြာရခတ်တာမရှိတော့ကြိုက်တာမရှိတော့တင်းကျက်တာမရှိတော့မကြိုက်တာမရှိတော့ဟိုလိုလိုဒီလိုလိုမရှိတော့ကြိုက်မှမကြိုက်မှမသိတဲ့မောဟမရှိတော့အိုသူတော်ကောင်းတို့ကိုယ်စိတ်ကလေးကိုအေးအောင်ကျင့်ရသည်ကိုယ်စိတ်ကိုဘာလို့ရတာလဲဖြတ်ပြောလိုက်ရင်တော့သတိဉာဏ်ရှိအောင်သာနေစမ်းမှသတိဉာဏ်ရှိအောင်သာနေစမ်းမှအဲ့ဒီဉာဏ်ကကိလေသာအပူကိုဘာလဲအေးစီတယ်အပူတွေကပ်နေတဲ့ဟောဒီစိတ်မှကိလေသာတွေကပ်နေတဲ့ဟောဒီစိတ်မှသတိဉာဏ်လေးသာရှိလိုက်အဲ့ဒီကိလေသာတွေဝေသည်အိုသူတော်ကောင်းတို့နိဗ္ဗာန်ဆိုတာကငြိမ်းပါသည်အာယုံနိဗ္ဗာန်ကိုမြင်တဲ့စိတ်ကအေးပါသည်ဘာတွေအေးတာလဲကိလေသာအပူတွေအေးသည်ကိလေသာအပူတွေ
တရားတကယ်အားထုတ်လို့ရှိရင်ပြန်ရခတ်တာတွေနဲသွားတယ်စိတ်တင်းကြတာတွေနဲသွားတယ်ဟိုလိုလိုဒီလိုလိုတွေနဲသွားတယ်အပူတွေအေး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 လာတယ်အာယုံအေးတာလားစိတ်အေးတာလားစိတ်အေးတာပါဗျာအာယုံမှာအေးတဲ့ဓာတ်တွေဝင်လာတာနဲ့အမြကြိုက်တာလည်းမပမကြိုက်တာလည်းမပနိဗ္ဗာန်ဆိုတဲ့အာယုံကငြိမ့်သည်ဘာတွေငြိမ့်တာလဲဆိုတော့ဖြစ်တာလည်းမရှိငြိမ့်သည်တည်တာလည်းမရှိငြိမ့်သည်ပြတ်တာလည်းမရှိငြိမ့်သည်ဥပတ္ထိပင်ငြိမ့်သည်ဟုတ်လားပရမန္တန်တံဇာတိကွာကင်းစရာရှင်၍နာချင်းသေးရအရှိဝေနယံအေးထတုံမပြတ်သုံးဖို့အမျက်ဆုံးမှန်သည်တန်တိလက္ခဏာငြိမ့်သက်လှစွာသောတရားဟောရင်းနဲ့စကားတခွန်ပြောเสียရရှိလာပါလေဒီတရားကိုဆက်ဟောပြရစီတောင်းပန်ပါလေဘာဖြစ်လို့လဲဆိုတော့ဒီတရားကိုအာယုံပြုတဲ့နေရာမှာနောက်ကနေလိုက်ပဂတိနာနဲ့လိုက်လို့မရဘူးညံလေးနဲ့ဟိုလိုနဲ့တူတယ်ဟိုလိုနဲ့တူတယ်လို့တကယ်အားထုတ်ထားတဲ့သူတွေဆိုရင်အရသာရှိနိုင်ပါလေဟုတ်ပြီနော်အာတပြည့်တော်တို့ကတော့ဒီလောက်ပဲအားထုတ်ပန်သေးတယ်ဒီလိုပဲရှိပန်သေးတယ်ရှော့ဟောပါဆိုခဏိတော့ရှော့မဟောပါရစေနဲ့ဟုတ်ပြီနော်ခဏိတော့ရှော့မဟောနိုင်ပါဘူးကိုနေရကိုမနေကြတဲ့သူတွေကြံလေကိုနေရကိုနေရင်ကိုစံနိုင်ရလေကုန်ဤကိုနေရကိုမနေရင်ကိုခံရရလေကုန်ဤကိုခံကျင်တဲ့လူကခံရကိုစံကျင်တဲ့လူကစံရမနေညကဟောပြီးပါတရက်ကနေကိုပဲဂနေ့မနေ့ကစပြီးကိုနေရကိုမနေသေးကိုမနေရကိုမနေတဲ့သူဒီဟောဒီတရားနဲ့နားနဲ့ဆန့်လိုက်ကြီးမဟုတ်ဟုတ်လားပရမန္တန်တံဇာတိကွာကင်းစရာရှင်၍နာချင်းသေးရအရှိဝေလျက်အေးတက်တုံမပြတ်သုံးဖို့အမျက်ဆုံးမှန်သည်တန်တိလက္ခဏာငြိမ်သက်လှစွာသောနိဗ္ဗာန်အာယုံကလည်းငြိမ်ပါသည်ဘာငြိမ်တာလဲဖြစ်တာလဲမရှိတည်တာလဲမရှိပြတ်တာလဲရုပ်အစ်စ်ကိုတွေ့ရင်ဖြစ်တည်ပြဲ့နာမ်အစ်စ်ကိုတွေ့ရင်ဖြစ်တည်ပြဲ့နိဗ္ဗာန်ပရမတ်အစ်စ်ကိုတွေ့ရင်ဖြစ်တည်ပြဲ့မရှိတော့အဲ့ဒါလိုကိုငြိမ်ပါသည်ဟုတ်လားတချို့ပြောစရာရှိတယ်အရှင်ဖျားအဲ့လိုဆိုရင်တပည့်တော်တို့အာထုတ်တာကငြိမ်နေတာဖျားတပည့်တော်တို့အာထုတ်တာကငြိမ်နေတာဖျားတပည့်တော်တို့ဒီအာယုံနဲ့ပဲနေနေတယ်ဒီအာယုံကမပြတ်ပါဘူးဖျားဆိုမပြတ်တဲ့အာယုံက2မျိုးရှိပါသည်ပြတ်တဲ့အာယုံကလည်း2မျိုးရှိပါသည်အိုသူတော်ကောင်းတို့ညံနာလေးနဲ့ပဲအာယုံပြုတ်လိုက်စမ်းပါကြည်ကြည်ကြိုက်တလောက်ကြည်လုံးဝမပြတ်တဲ့အာယုံက2မျိုးရှိသည်လုံးဝမပြတ်တဲ့အာယုံက2မျိုးရှိတယ်လုံးဝမပြတ်တဲ့အာယုံက2မျိုးရှိသည်လုံးဝပြတ်တဲ့အာယုံကလည်း2မျိုးရှိသည်အိုသူတော်ကောင်းတို့ဟောဒီဓမ္မယုံကြီးဟာပြတ်သလားမပြတ်ဘူးလားဟမ်ပေါ်ပေါ်မဖြေနဲ့ပြန်မေးမှာအမိုးကြီးပြိုကျနေသလားတိုင်ကြီးကြိုးကြနေသလားဘာလို့ရမ်းပြီးပြက်တယ်လို့ပြောရတယ်မလုံနဲ့တော့မလုံနဲ့တော့စာရီပင်တွေတင်ထားတဲ့ဆရာတော်တန်ဃာတော်တွေသိတယ်ဟိုတခွန်းပြောနှခွန်းပြောနဲ့မလုံနဲ့ပြက်တယ်ဆိုတာကလည်း2မျိုးရှိကြလေကုံဤမပြက်ဘူးဆိုတာကလည်း2မျိုးရှိကြလေကုံဤအိုသူတော်ကောင်းတို့မြဲတယ်ဆိုတာကလည်း2မျိုးရှိကြလေကုံဤမမြဲဘူးဆိုတာကလည်း2မျိုးရှိကြလေကုံဤမြဲတာကနိဗ္ဗာန်ပရမတ်မမြဲတာကယုတ်နံပရမတ်ဟုတ်လားမြဲတဲ့ ਪਰ မတ်ကဗာလေနိဗ္ဗာန်မမြဲတဲ့ ਪਰ မတ်ကယုတ်နံအရှင်ဘုရားမမြဲတဲ့နောက်တစ်မျိုးလဲပြောစမ်းမှာမြဲတဲ့နောက်တစ်မျိုးလဲပြောစမ်းမှာဖန်ကွက်ကလေးကြပါဟိုဒီနေ့ကဗာလေရန်ကုန်မှာရှင်ဘုရားတဲ့တပည့်တော်တို့ကတော့ဖြစ်ပြက်ပဲရှုတယ်ဗျာတဲ့အေးဟုတ်လားလို့ပြောစမ်းဘလို့ရှုလဲဆိုအမလီထမင်းစားရင်ရောရှုလဲဘလို့ရှုလဲအာရှုတယ်ဗျာတဲ့ထမင်းစားလိုက်တော့လေတဲ့ထမင်းတွေကအကုန်ဖြစ်ပြက်သွားတာပဲတဲ့နင်ကလက်ဆေးစားတာလားဇွန်းနဲ့စားတာလားဆိုဇွန်းနဲ့စားတာတဲ့အေးအဲ့လိုဆိုနာမေးမယ်ဟာလို့နင်ထမင်းစားတော့ထမင်းကဖြစ်ပြက်ဆိုတာဟုတ်ပါပြီလို့ဇွန်းနဲ့ပကံကရောလို့အေးဟုတ်တယ်ဗျာတဲ့ဇွန်းနဲ့ပကံကြတော့မပြက်ဘူးနော်တဲ့အိုသူတော်ကောင်းတို့ပို့ပို့တန်တန်မလုတ်လိုက်စမ်းမှန်းနဲ့တရားတော်တွေသိခါကြသည်အဲ့ဒါကြောင့်မဟောဟောနေတာဦးဇင်းတို့ကျမ်းမကြီးနဲ့ဆိုဟောစရာကိုမရှိတော့ဘူးအထက်ကကလီစာတွေလည်းတခုမှမကောင်းဘူးဒါပေမဲ့ဟောခြင်းလုံးကိုဟောကိုဟောမယ်ဟေ့ဆိုဟောနေတာအိုသူတော်ကောင်းတို့ထမင်းကြတော့ဖြစ်ပြက်ပကံနဲ့ဇွန်းကြပဲနဲ့လှုပ်မယ်ရံဖြစ်ပြက်ရံဖြစ်ပြက်လှုပ်ကုန်တာအိုသူတော်ကောင်းတို့ ਪਰ မတ်ဆိုတာလည်းရှိပါသည်ပြညတ်ဆိုတာလည်းရှိပါသည် ਪਰ မတ်ဆိုတာကယုံနံ ਪਰ မတ်လောက ਪਰ မတ်နိဗ္ဗာန် ਪਰ မတ်လောကုတ္တရာ ਪਰ မတ်နိဗ္ဗာန် ਪਰ မတ်ကမြဲသည်လောကုတ္တရာ ਪਰ မတ်ကမြဲသည်နိဗ္ဗာန်လောကီပရမတ်ဖြစ်တဲ့ယုတ်နံကမမြဲ။အိုသူတော်ကောင်းတို့အဲ့ဒီပရမတ်အာယုံပြီးတော့ပြညတ်အာယုံဆိုတာရှိပါသေးသည်။ဘာအာယုံရှိတာလဲ။ကဲဘုဒ္ဓတဟင်လေးအိုကြီးတွေပြောကြပြညတ်ကမြဲသလားမမြဲဘူးလား
ဟမ်ပညာကအမလီကိုတက္ကသိုလ်နိုင်ငံညာသားတွေပဲပြန်တင်လိုက်ရှင်တော့တယ်နိုင်ငံညာသားတွေပြောလိုက်တာကရှင်းရှင်းလေးအင်္ဂလိပ်လိုပြောရင်ရှင်းရှင်းလေးဗမာတွေကြတော့ဒါဟိုဟာဆွဲဒီဟာဆွဲနဲ့ဒုက္ခရောက်နေတာဟေးပညာဆိုတာမင်းထင်ရင်တလို့ထင်လို့ရသည်ပေါ်ပေါ်မလုံးနဲ့တော့သေချာဂယုဆိုင်တော့ပညာဆိုတာမင်းထင်ရင်တလို့ထင်လို့ရသည်နင်းထင်ရင်တလို့ထင်လို့ရသည်ပညာမြဲတယ်လို့ထင်ရင်လည်းထင်လို့ရတာပါလေပညာမမြဲဘူးလို့ထင်ရင်လည်းမမြဲဘူးလို့ထင်လို့ရတာပါလေပညာဖန်ခွက်ကလေးကင်လိုက်သည်လက်ကချော်ကြသည်ဖန်ခွက်ဘာဖြစ်သွားလဲကွဲဖန်ခွက်ကွဲသွားပြီဖန်ခွက်မြဲလားမမြဲဘူးလားကွဲတာကိုမမြဲဘူးလို့သတ်မှတ်ထားသည်ဟုတ်လားဒါမြင့်ဖန်ခွက်မကွဲခင်ကမြဲတယ်အိုသူတော်ကောင်းတို့ပေါ်ပေါ်တန်တန်မတွက်လိုက်စမ်းမနဲ့ပညာဆိုတာကမြဲတယ်လို့လည်းသတ်မှတ်လို့ရသည်မမြဲဘူးလို့လည်းသတ်မှတ်လို့ရသည်အာယုံပြုတ်လိုက်စမ်းမနိဗ္ဗာန်ကိုမြဲတယ်လို့ပြောကြလေကုန်ဤဥပ္ပတိပင်မရှိမြဲသည်ယုံ난ကိုမမြဲလို့ပြောကြလေကုန်ဥပ္ပတိပင်ရှိဥပ္ပတိပင်ရှိလို့မမြဲကုန်တကယ်ပညာကြတော့ဥပ္ပတိပင်မပါဘဲနဲ့ကိုဘာလုပ်နေကြလဲမြဲနေကြလေကုန်ဤဥပ္ပတိပင်မပါဘဲနဲ့ကိုပျက်စီး၍နေကြလေကုန်ဤအိုသူတော်ကောင်းတို့တကယ်ယုံ난ပရမတ်အစစ်ရဲ့ဖြစ်ပျက်ဆိုတာယောဂီတို့မျက်စိနဲ့မြင်လိုက်မည်မဟုတ်စိတ်နဲ့မြင်လိုက်မည်မဟုတ်ဘာနဲ့မြင်ရမလဲညံညံနဲ့ပဲမြင်နိုင်ပါသည်အမတ်တင်ညာနဲ့မြင်လိုက်မည်မဟုတ်ပကံလေးကြကွဲသွားတာဒီပါလေညံနဲ့မြင်တာလားအမတ်တင်ညာနဲ့မြင်တာလားပကံကွဲသွားလို့ပြက်တယ်ဆိုတာဒီပါလေအမတ်တင်ညာထိပြီးတော့မထိတာဒီဖြစ်ပြီးပြက်တယ်လို့ပြောကြလေကုန်ဤအဲ့ဒီထိတဲ့အထဲမှာကိုယုံ난အစစ်တွေအများကြီးရှိသည်ထိတဲ့အထဲမှာယုတ်တွေအများကြီးရှိသည်ထိတာကိုသိတဲ့အထဲမှာနံအများကြီးရှိသည်ထိတာလေးမထိလိုက်ရုံနဲ့ဖြစ်ပြလို့မလောက်ပါနဲ့မဟုတ်ဟုတ်တယ်ဆိုရင်လည်းအဲ့ဒါဒီပညာဖြစ်ပြဟုတ်လားပေါ်ပေါ်မလောက်လိုက်နဲ့တော့ဒီမဲ့ကုံကုံပြောမယ်မထူးဘူးအိုသူတော်ကောင်းတို့မိမိတို့စိတ်အထင်နဲ့နိဗ္ဗာန်ကိုလည်းပဲပညာကအတုလောက်နိုင်သည်မိမိစိတ်အထင်နဲ့ယုံနံကိုလည်းနိဗ္ဗာန်ကပညာကအတုလောက်နိုင်သည်ပညာကိုကိုကြိုက်တယ်လို့ဖန်ဆင်းလို့ရသည်ကြိုက်ခြင်းလည်းပညာမကြိုက်ခြင်းလည်းပညာမြဲခြင်းလည်းပညာမမြဲခြင်းလည်းပညာ။အိုသူတော်ကောင်းတို့တကယ်ကိုနိဗ္ဗာန်ရောက်စေခြင်းလို့ပြောပါသည်။တကယ်ဝိပဿနာဉာဏ်အမှန်ရစေခြင်းလို့ပြောပါသည်။ကိုကြည့်နေတဲ့အာယုံသည်မြဲတယ်မမြဲဘူးဆိုတာတည်းကိုမှကိလေသာဘလောက်ရော့တယ်လဲ။ကိုမှလောဘဘလောက်နှဲသွားတယ်လဲ။ဒေါသဘလောက်နှဲသွားတယ်လဲလို့ကိုကိုကိုအသိဆုံးပါ။ဟုတ်လား။ဝိပဿနာအလုပ်အာမထုတ်သေးပဲနဲ့ဒါနပြုယုံတဲ့ကိုလောဘနှဲတဲ့ပုံကိုယ်တွေတပုံကြီးသီလစောင့်ယုံတဲ့ကိုဒေါသနဲတဲ့ပုံကိုယ်တွေတပုံကြီးဟုတ်လားတမထအာထုတ်ယုံတဲ့ကိုမောဟနဲတဲ့ပုံကိုယ်တွေတပုံကြီးအိုသူတော်ကောင်းတို့လောဘဒေါသမောဟနဲတယ်ဆိုတာကလည်းခဏနဲလားအမြဲနဲလားလို့ပြန်ကြည့်ဟုတ်လားပေါ်ပေါ်တန်တန်မတွက်ပါနဲ့အရေးကြီးပါလေပရမန်တန်တန်ဇာတိကွာကင်းစရာရှင်ရွေနာချင်းသေးရေအရှိဝေးလျက်အေးထတုံမပြတ်သုံးဖို့အမျက်ဆုံးမှန်သည်တန်တိလက္ခဏာငြိမ်သက်လှစွာသောနိဗ္ဗာန်တဆက်တသည့်မိအဆူဆူအပုခသိန်းတဆက်ငြိမ်၍ပြတ်ကိန်းရာမန်ဤနိဗ္ဗာန်ကြီးကိုတဆက်တသည့်မိအဆူဆူအဇာတိဇရာဗျာတိမရဏတောကပရိဒေဝဒုက္ခဒေါမနတနဲ့စိတ်ထဲမှာလည်းမိတွေရှိကြလေကုန်ဤအာယုန်ထဲမှာဒုက္ခအနိစ္စဒုက္ခအနတ္တဆိုတဲ့မိတွေရှိကြလေကုန်ဤနိဗ္ဗာန်မှာအဲ့ဒီမိမျိုးတွေမရှိတော့လောကီပရမတ်အာယုန်လည်းမရှိတော့လောကီစိတ်မျိုးလည်းမရှိတော့အဲ့ဒါဒီနိဗ္ဗာန်နိဗ္ဗာန်တဆက်တသိမိအဆူဆူအပုခသိန်းတဆက်ငြိမ့်၍ပြတ်ကိန်းညာမှန်နိဗ္ဗာန်အေးနိဗ္ဗာန်ကြီးကိုသန္တာတန်တေပြီသူတော်သစ်ထုအနစ်စုသည်ယခုရှိခေပညာရှိအစစ်တို့သည်ပညာရှိအစစ်တည်းသန္တာတန်တေပြီသူတော်သစ်ထုအနစ်စုသည်ယခုရှိခေပညာရှိအစစ်တို့သည်အဘိပန္တိတံလောကီဇကြောတန်တဘောကိုခတ်ဘောဘောထင်မြင်၍သာလျင်လောကီမှာမြင်ရတာဒီဟာအပေါ်စားသည်လောကီမှာစားရတဲ့အရာသာဟာအပေါ်စားသည်လောကီမှာမြင်ရတဲ့အရာသာဟာအပေါ်စားသည်လောကီမှာကြားရတဲ့အရာသာဟာအပေါ်စားတယ်။လောကီမှာနံရတဲ့အရာသာတွေဟာအပေါ်စားတယ်။လောကီမှာထိရတဲ့အရာသာတွေဟာအပေါ်စားတယ်။ကိုရထားတဲ့ကိုနဲ့ဆက်ပြီးတော့ရှိနေသမျှလောကီနဲ့ဆိုင်တဲ့ဟာတွေကအပေါ်စားတယ်။ဟုတ်လား။ကိုပိုင်နဲ့ကိုဆိုင်နဲ့ထင်တဲ့လောကီနဲ့ဆက်တာတွေကလည်းအပေါ်စားတယ်။
ကိုယ်ဆိုင်နာလည်းမဟုတ်ကိုယ်ပိုင်နာလည်းမဟုတ်သူများတွေဆိုင်ပိုင်တဲ့လောကီနဲ့စက်တန်တွေကလည်းအဘောစားဒီလောကီဇက်ကျော်ဓာတ်တဘောကိုခတ်ပေါ်ပေါ်ထင်မြင်၍သာလျင်နိဗ္ဗာန်လိုချင်ဒါလေးတစ်ခုတော့ရှိရမယ်ကိုရထားတဲ့စီစိန်ကိုရထားတဲ့ญาတုကိုရထားတဲ့ပစ္စည်းဥစ္စာကိုရထားတဲ့အသက်ကိုရထားတဲ့ခန္ဓာကိုရထားတဲ့ကိုရထားတဲ့ရထားတာမှန်သမျှလောကီနဲ့ပတ်သက်သမျှလေးပါလဲခတ်ပေါ်ပေါ်ဒီရဘူးခဲ့ပါသည်လူဘဝရဘူးခဲ့ပါသည်နတ်ဘဝရဘူးခဲ့ပါသည်ဗြဟ္မဘဝရဘူးခဲ့ရောက်ဘူးခဲ့ပါသည်အပေလေးဘုံကိုမကြုံဘူးတဲ့ကာမဂုဏ်အာယုံဆိုတာမရှိဟုတ်လားကိုမေ့ခြင်းလို့သာမေ့နေမေးတဲ့ကိုမကြုံဘူးတဲ့ကာမဂုဏ်အာယုံဆိုတာဘဝတန်ត្រာတစ်လျှောက်လုံးလည်ခဲ့ကြလေကုန်ကြီးမစားဘူးတဲ့ဟင်းမရှိမစားဘူးတဲ့ထမင်းမရှိမကြည့်ဘူးတဲ့အာယုံမရှိနားမထောင်ဘူးတဲ့အာယုံမရှိအိုသူတော်ကောင်းတို့အဲ့ဒါလောက်မှသဘောမပေါက်ဖဲနဲ့ဟိုဟာမစားရမနေနိုင်ဟိုဟာမကြည့်ရရင်မနေနိုင်ဟိုဟာမကြားရရင်မနေနိုင်ဟိုဟာမဝတ်ရရင်မနေနိုင်အဲ့ဒီမနေနိုင်စိတ်ရှိသမျှနိဗ္ဗာန်နဲ့မတန်ဟုတ်လားတကယ်နိဗ္ဗာန်ရောက်စေခြင်းလို့ပြောတာနော်ဟိုဟာမမြင်ရရင်မနေနိုင်ဟိုဟာမကြားရရင်မနေနိုင်ဟိုဟာမဝတ်မနှမ်းရရင်မနေရနိုင်ဟိုဟာမစားရရင်မနေနိုင်ဟိုဟာလေးမှမဝတ်ရမထီးရရင်မနေနိုင်အဲ့ဒီမနေနိုင်တဲ့စိတ်ရှိတဲ့သမျှကာလပတ်လုံးအဲ့ဒီပုံကိုယ်တွေဒီနိဗ္ဗာန်နဲ့မတန်တော်ပြီဒီလိုဆိုဘာမှမစားတော့ဘူးဒါမှမဝတ်တော့ဘူးလို့ပြောတာမဟုတ်ဘူးဟုတ်လားစားတင်တာစားရမယ်ဝတ်တင်တာဝတ်ရမယ်ဟိုလိုဟိုလိုဟိုဟာမှမရရင်ရှိတယ်လေဟိုတုန်းကဟိုဟာမမရဘူးဆိုရင်လေငိုးယိုခဲ့တာတွေမရှိဘူးလားဟိုဟာမမရရင်ဆိုပြီးတော့မကျေနပ်တာတွေမရှိဘူးလားဟုတ်ကဲ့ဘူးပါတယ်ပျော်လိုက်ခံရကတ်လိုက်ပျော်လိုက်ခံရခတ်လိုက်လောကီဇက်ကျော်ဓာတ်တဘောကိုခတ်ပေါ်ပေါ်ထင်မြင်၍သာလျင်အဘိပတိတံနိဗ္ဗာန်ကိုလိုလားတောင်းတတော်မူခဲ့ကြလေကုန်ပြီတဲ့နိဗ္ဗာန်ဆိုတာသူတော်ကောင်းတွေရဲ့အာယုံပြုစင်ရာသူတော်ကောင်းတွေလိုချင်တာကနိဗ္ဗာန်သူတော်ကောင်းဆိုတာဘယ်လိုပုံကိုယ်လေးလဲဟိုဟာမရလဲကိစ္စမရှိဒီဟာမမြင်ရလဲကိစ္စမရှိဟိုဟာမစားရလဲကိစ္စမရှိဖြစ်တယ်လို့စားတတ်ကြလေကောင်းဤဖြစ်တယ်လို့နေတတ်ကြလေကောင်းဤဖြစ်တယ်လို့ဝတ်တတ်ကြလေကောင်းဤတရားဟောရတာကတော်တော်ကြောက်စရာကောင်းတယ်ဖြစ်တယ်လို့ဝတ်တတ်ဖြစ်တယ်လို့စားတတ်ဆိုတော့စွန့်အောင်ဆွဲပြီးရေမချိုးတဲ့လူဖြစ်သွားအောင်အဲ့လိုမဟုတ်ဘူးနော်ဟုတ်လားဖြစ်တယ်လို့စားတတ်တာကောင်းပေမဲ့ဖြစ်တယ်လို့ပြောတတ်တာနော်ပြောခဲ့ဘူးတယ်နော်ဒီတရားစကားဖြစ်တယ်လို့စားတတ်တာကောင်းပေမဲ့ဖြစ်တယ်လို့ပြောတတ်တာတော့အခုဒီလူတွေကဖြစ်တယ်လို့စားတတ်တာလားဖြစ်တယ်လို့ပြောတတ်တာလားအောင်မကြီးကြီးလားဖြစ်တယ်လို့စားတတ်တာလဲဖြစ်တယ်လို့ပြောတတ်ရင်သွားပြီးအပေဟုတ်တယ်မလားအိုသူတော်ကောင်းတို့ဖြစ်တယ်လို့စားတတ်တာကောင်းပေမဲ့ဖြစ်တယ်လို့ပြောတတ်ရင်မကောင်းဒါပေမဲ့လူတွေကဖြစ်တယ်လို့သာပြောတတ်ကြသည်ဖြစ်တယ်လို့မစားနိုင်ဖြစ်တယ်လို့သာပြောတတ်ကြသည်ဖြစ်တယ်လို့မနေနိုင်ဖြစ်တယ်လို့သာပြောတတ်ကြသည်ဖြစ်တယ်လို့ကိုမကြည့်နိုင်ဖြစ်တယ်လို့ကိုနားမထောင်နိုင်အိုးသူတော်ကောင်းတို့ကိုယ်စိတ်ကလေးတွေနိဗ္ဗာန်ရောက်ချင်ပြင်လိုက်စမ်းပါစိတ်ကလေးအေးအောင်ငြိမ်အောင်ပြင်လိုက်စမ်းပါစိတ်ကလေးအေးအောင်ပြင်လိုက်စမ်းပါအိုးသူတော်ကောင်းတို့မိမိတို့ဟိုဟာမဖြစ်ဒီဟာမဖြစ်မနေနိုင်တဲ့ပုံကိုအစင်းကနေရှောင်လိုက်စမ်းပါဗရမန်တန်တန်ဇာတိကွာကင်းစရာရှင်၍နာချင်းသိရအရှိဝေလျံအေးတတုံမပြတ်သုံးဖို့အမြတ်ဆုံးမှန်သည့်တန်တိလက္ခဏာငြိမ်သက်လှစွာသောနိဗ္ဗာန်တဆက်တသည့်မိအဆူစုအပုခတ်သိန်းတဆက်ငြိမ်၍ပြတ်ကင်းရမှန်ဤနိဗ္ဗာန်ကြီးကိုတဏ္ဍာတန်လေးပြီးသူတော်သစ်ထုအနစ်စုသည့်ယခုရှိခေပညာရှိအစ်စ်တို့သည်အဘိပန္တိတံလောကီဇံကျော်တတ်သောဘောကိုခတ်ပေါ်ဖို့ထင်မြင်၍သာလျင်အဘိပန္တိတံကောင်းစွာမသွေနိဗ္ဗာန်ကိုသူတော်ကောင်းတွေကလိုလားတောင်းတအပ်တော်မူခဲ့ပါပြီတည်းနည်းနည်းလေးပြောခဲ့မယ်အချိန်ကြည့်နေလို့ဆရာတော်တန်ဃာတော်တွေကိုမေးကြည့်စန္ဒပိဒဆရာတော်တွေကိုမေးကြည့်និရောဓောនិရောဓသစ္ဆန္တိនិရောဓသစ္ဆန္ထပိတဝံအဝသေတនិရောဓနនិရောဓသစ္ဆန္နိရောဓသစ္စာနိရောဓောစေဝံနိရောဓသစ္စင်စနိရောဓချုပ်ငိမ့်နဲ့ချုပ်ငိမ့်နဲ့ဆိုတဲ့နေရာမှာနိဗ္ဗာန်ကနိရောဓသစ္စာနိဗ္ဗာန်ကနိရောဓသစ္စာနိဗ္ဗာန်ကနိရောဓသစ္စာတကယ်ချုပ်ငိမ့်တာအစ်စ်အမှန်နဲ့ဟုတ်လားတကယ်ချုပ်ငိမ့်တာအစ်စ်အမှန်နဲ့မိမိတို့လိုချင်တာကနိဗ္ဗာန်မိမိတို့လိုချင်တာကနိရောဓသစ္စာမိမိတို့မျက်မှောက်ပြုချင်တာကနိရောဓသစ္စာသို့ပါတော်လည်းပဲနိရောဓသစ္စာကိုမျက်မှောက်မပြုနိုင်သေးဘဲနဲ့နိရောဓနဲ့ကျေနပ်နေလို့မကောင်းဟုတ်လား
ဟိုမှာကဦးစင်းကအတန်းနဲ့မှဒီမလာခင်အဲ့ဒီနိရောဓသစ္စာကိုသင်ပေးခဲ့တဲ့နိုင်ငံသားတွေကိုဒီမှာကတော့ပါဠိလိုပြောဗမာလိုပြောပြောရမှာပေါ့အိုသူတော်ကောင်းတို့ခဏနိရောဓဆိုတာရှိပါသည်တည်ငါနိရောဓဆိုတာရှိပါသည်ဝိကမ္မနာនិရောဓဆိုတာရှိပါသည်သမုစေရនិရောဓဆိုတာရှိပါသည်ပฏิပတ္တိនិရောဓဆိုတာရှိပါသည်និရောဓသစ္စာនិဗ္ဗာန်ဆိုတာရှိပါသည်အိုသူတော်ကောင်းတို့ခဏនិရောဓတော့ဟုတ်သည်និရောဓသစ္စာនិဗ္ဗာန်မဟုတ်သည်တည်ငါនិရောဓတော့ဟုတ်သည်និရောဓသစ္စာនិဗ္ဗာန်မဟုတ်သည်ခဏនិရောဓဆိုတာကယုတ်တွေပါဖြစ်လေဖြစ်ပြီးရင်ပြည့်နာနေလည်းဖြစ်ပြီးရင်ပြည့်ឧបត្តិវិញឧបត្តិវិញလို့ပြောတဲ့နေရာမှာဘင်ကဲခဏဟုဆိုအပ်တော့ခဏនិရောဓဘင်ကဲခဏလို့ဆိုတဲ့ဗာနဲ့ခဏនិရောဓတချို့တချို့ကယုံနယ်တွေကိုကြည့်တဲ့အခါမှာဘင်မြင်တယ်ဘင်မြင်တယ်ပြက်သွားတာမြင်တယ်ပြက်သွားတာမြင်တယ်အဲ့ဒါကိုသူတို့ကဘာထင်းနေတာလဲနိဗ္ဗာန်ထင်းနေတာမဟုတ်သေးအရှုခံအာယုံကိုကြည့်လိုက်တော့ဖြစ်ပြီးပြက်အရှုခံအာယုံကိုကြည့်လိုက်တော့ဖြစ်ပြီးပြက်ဖြစ်တာကိုလည်းမြင်ညလေကုံကြီးပြက်တာလည်းကိုမြင်ညလေကုံကြီးဥဒယဘယညံလို့ခေါ်သည်အဲ့ဒီကနေတဆင်းတက်လိုက်တော့ဗါလေဘင်ကညံပေါ့ဘင်ကညံဆိုတော့ဖြစ်တံကိုကြည့်တယ်ပြက်တံကိုတွေ့ရကနေဖြစ်တံကိုမတွေ့တော့ဘဲနဲ့ပြက်တံကိုပဲတွေ့တယ်လို့အဲ့လိုထင်တယ်မဟုတ်ဘူးသက္ကရာဆရာကြီးကအဲ့လိုမပြောဘူးနောက်တစ်မျိုးဗာဖွင့်ပြလိုက်တော့ဆိုတော့ဖြစ်တံကိုတွေ့ကြလေကောင်ကြီးပြက်တံကိုတွေ့ကြလေကောင်ကြီးအရှုခံအာယုံရုပ်တွေ့လည်းဖြစ်ပြက်နံတွေ့လည်းဖြစ်ပြက်ရှုတဲ့စိတ်မှာပါတဲ့ညံကဖြစ်တံပြက်တံကိုတွေ့ကြလေကောင်ကြီးအိုသူတော်ကောင်းတို့နောက်တစ်ဆင့်တက်လိုက်တော့အာယုံကလည်းဖြစ်ပြီးပြက်သည်ရှုတဲ့စိတ်ကလည်းဖြစ်ပြီးပြက်သည်အဲ့ဒါလိုမျိုးအာယုံရောအာရမဏိကရောနှစ်ခုလုံးဖြစ်ပြီးပြက်နေတာကိုသဘောပေါက်တဲ့ဉာဏ်ကတစ်ချက်ခုတ်နှစ်ချက်ခန့်နဲ့သဘောပေါက်မှဘင်ကဉာဏ်လို့ခေါ်သည်ဟုတ်လားလူတွေထင်းနေကြကဖြစ်တာပြက်ဖြစ်ပြီးပြက်ဖြစ်ပြီးပြက်အမလေးတို့ကပြက်တာကြီးပဲမြင်နေတို့ကဘင်ကဉာဏ်လို့သွားမလုံးနဲ့ဘာဖြစ်လို့လဲဆိုတော့အာယုံအရှုခံလဲပါလေပြက်တချို့ကအာယုံအရှုခံတော့ပြက်တယ်ရှုတဲ့စိတ်တော့မပြက်ဘူးအမလေးတချို့ကလာလာပြောတယ်အရှင်ဖျားတဲ့တပြိတော့တို့ဘယ်ချိန်ကြည့်ကြည့်ဘယ်နေရာကြည့်ကြည့်တိုင်ကြည့်လိုက်လဲမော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 နေတဲ့ကိုကိုကိုပြန်ကြည့်လိုက်လဲမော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 နေတဲ့အမလေးဖြစ်ပြက်နေလိုက်တာတဲ့ဟာဒကာကြီးလို့အဲ့လိုရှုတဲ့စိတ်ကြတော့ဒကာကြီးရှုတဲ့စိတ်ကြတော့ပြက်လာဘယ်ပြက်လို့ရမှာတုံးနေတပြိတော့စိတ်ကပြက်သွားရင်ဘယ်ရှုလို့ရတော့မှာတုံးနေဟုတ်လားအရှုခံအာယုံတော့ပြက်ကြလေကုန်ဤရှုတဲ့စိတ်ကမပြက်ကြလေကုန်ဘုရားရှင်ကိုတော်မြတ်ကြီးကရှုစိတ်ရောအရှုခံအာယုံရောနှစ်ခုလုံးပါဖြစ်တယ်နှစ်ခုလုံးအနိစ္စကိုအခုတကယ်အာထုတော့ဟေးအာယုံပဲပြက်တယ်ကိုယ်စိတ်ကမပြက်ဘူးဆိုတော့အပြည့်အနိစ္စလားတချမ်းပဲအနိစ္စလားတချမ်းပဲအနိစ္စပါဘုရားတော့အဲ့လိုတချမ်းပဲအနိစ္စလေတပုံကြီးဟုတ်လားအရှုခံအာယုံကလည်းအနိစ္စရှုစိတ်ကလည်းအနိစ္စတကယ်ဖြစ်နေကြတာကဥပ္ပတ္တိပင်ဘင်ကဲခဏဟုဆိုအပ်တော့ခဏនិရောဓအဲ့လိုនិရောဓအခိုက်ခံလဲនិရောဓတော့ဟုတ်သည်និရောဓသစ္စာနိဗ္ဗာန်မဟုတ်သေးအိုသူတော်ကောင်းတို့ကာမကုသိုလ်သည်ပယ်အပ်သောအကုသိုလ်ဤအဘာဝမရှိခြင်းဟုဆိုအပ်သောတည်ငှនិရောဓဒါနတွေပြုရင်းနဲ့ကိလေသာတွေကင်းပြီးတော့အပြီးကင်းတာမဟုတ်ဘူးအကုသိုလ်တွေမရှိတဲ့အတွက်ကြောင့်မို့အဲ့ဒီအချိန်မှလည်းစိတ်ချမ်းသာ၍နေကြလေကုန်၏အဲ့ဒီစိတ်ချမ်းသာတာကချုပ်တဲ့និရောဓတော့ဟုတ်သည်និရောဓသစ္စာမဟုတ်သေးဟုတ်လားကိုကိုကိုပြန်ကြည့်ခဏនិရောဓရာဘူးသလားတည်ငါនិရောဓရာဘူးသလားကုသိုလ်နဲ့မွေးလျော်ပြောနေရင်အကုသိုလ်ပါဖြစ်တယ်ချုပ်နေတယ်ကုသိုလ်နဲ့မွေးလျော်ပြောနေရင်အကုသိုလ်ပါဖြစ်တယ်ချုပ်နေတယ်အဲ့ဒါကိုလေလူတွေကနိဗ္ဗာန်ထင်ကြလေကုန်ဤတရားကိုအပေါ်စားလုံးကြလေကုန်ဤဟုတ်လားကုသိုလ်စိတ်ဖြစ်နေအကုသိုလ်ချုပ်တဲ့ပေါ့ကုသိုလ်စိတ်ဖြစ်ရင်အကုသိုလ်အပူချုပ်တဲ့ပေါ့အဲ့ဒါကိုပဲသူတို့ကနိဗ္ဗာန်ထင်နေတယ်မဟုတ်သေးဘင်ကခဏဟုဆိုအပ်တော့ခဏនិရောဓကာမကုသိုလ်သည်ပယ်အပ်သောအကုသိုလ်ဤမရှိခြင်းဟုသောတည်ငါនិရောဓမဟေကုတ်ကုသိုလ်သည်ပယ်အပ်သောဝိခံပနនិရောဓဘသူတွေကိုပယ်တာလဲဆိုတော့និဝရဏတွေကိုပယ်သည်သောဟန်ယိနတံပံသောအပိတံတတုမောဓာမိသောဟန်ယိနတံပံသောပိဋိကေဂောစရိရတောအပိတံတတုမောဓာမိတံပတ်တံအထမတနောယံသူမရှိတာသည်ပျော်စရာကောင်းသည်ချမ်းသာစရာကောင်းသည်โอ้ตุรอกองတို့ကြည်ကုသိုလ်ပြုနေတဲ့အခါမှာအကုသိုလ်ရန်သူမရှိဟုတ်လားအဲ့ဒီအချိန်မှလည်းမချမ်းသာဘူးလားချမ်းသာလားချမ်းသာပြီအံ့ဩလောက်အောင်ထိချမ်းသာတာကာမကုသိုလ်ပြုနေတဲ့ဖြစ်နေတဲ့အခါမှာကာမအကုသိုလ်မရှိတကယ်ချမ်းသာသည်အဲ့ဒါនិရောဓនិရောဓသစ္စာနိဗ္ဗာန်တော့မဟုတ်သေးဟုတ်လားအဲ့လိုချမ်းသာမျိုးမိမိတို့ကကြာကြာရအောင်မလုပ်နိုင်ဘူးလားလုပ်နိုင်လားကုသိုလ်များများဖြစ်နေအဲ့ဒီချမ်းသာကြာတာပေါ့ဟုတ်တယ်မို့လားအဲ့ဒါကိုနိဗ္ဗာန်မထင်နဲ့သွားမလုံနဲ့မိုးချွတ်ပြတ်သွားမယ်
Mahego kudo di pe ado niwarana i abawahu so ado niwaranado i mashijinhu so ado wikamana niroda nyidari nyida asishilo nyidam po nibadi boda notari di puan nibadi dama notari danga notari tila notari a notari di puan nibadi tamata kamatani ato nibadi mahego kudo pini niwarana di takangama mashi hola kama kudo pilo akudo king would achanara niwaranamia mashiri achings of rochana namely And we come and Niroda look for the Niroda Tessa Nibam Hodi. The Wabo Lamadi. Among our Ubermane, Biola Chanali, Shin, Dabi Machimishiro. We come and Niroda Bido, the Mosida, Niroda, Mekudo di Pe Ado, Kilida, Abawa, Machijin, Uso Ado, the Mosida, Niroda, Messi Kana, Pase Kanale. Era di Gilida, the Mosida Pilu, Sayan Sayan Gilida, the Chokya Lego, Niroda Rohodi, Niroda Tessa Maho Niroda Tessa, so that Nibans or the Lulu Yamin Matine. They gave Mimi Doga, Agudo, Tenego, Apimakamene, Kudu Nejib, Nina Miso in Tadu Kori. Dabi me Edelu Niroda, Agudo, Chokni in the Achandali, Dabi me Niban Mahodi. Hola. Kana Niroda, Niroda Hodi, Niroda Tessa, Nibam Mahodi, Dadinga Niroda, Niroda Hodi, Nibam Mahodi, Wakamana Niroda, Niroda Hodi, Nibam Mahodi, any Wakamana Niroda, Zambian Yanis and Block, Chanda named the Dreggy Ball. I could go at Dali, out of the Delulini, I only hope him at Tine. Eriga just sent the piano, the Mosida, Niroda, Niroda Tessa, Nibam Mahodi, Masebe, Sepega Saina. Eri the Mosida Niroda Bido Pati Padati Niroda Pose Doba Pide a chain. Ah young neighbor Mahobu Pose Dobaya Yadabe. Eri Pose Dobangale Pati Padati Niroda Dobe Kodi Niroda Desamahodi O Durogono neighbor a sicko Miyama Puma Dadi Arabale Niroda Desa Niroda Desa Soda Besine Danale Mesine Dandi Pose Dandi Mesai Pose Soda Kili Dadi Bapide Kindi Edi Gilida Apu Mashibe, eh, only nine, Messi Mune, that Nepang go down the Nadanama Twidon, Kuniaga, Beniale, Nepang. Hola Nadanama, Kuniaga Bale, Nepang, Pinia, Nepang Niago, Nijemare, so we don't Nadanavama, Dwasha. Mayahu, who basically got a Jimmy dot harbor. Nadanama, Mimiroye, Nizianga, Nepang, Kuniago, Kuni. Nebam go mane nine day and Nadanama, we better than I ayung yognan. Eddie yognan go ayung ma kuni, O Durogon, Nadanama, Ethelau Galido, Nilaja, Zama Hobela. Damien, Tayago, Bobo, Madurai Bane, Amelie, Hua, Biolaido, Diga, Biolaido, Kusianga, Biolaido, Hojimatin, I need. Lady Chanya, the Kuzi, Bian Sensaji, Nebam Sudan, Mienbo, Luella Malue Bulu, Pibian, a Pishi. Hola, Luere Lopibia in a Pishidi, O Durogongo, Mimidoga, Baloya Mane, Mayamani, Mizayelo, Kone Mamatenero, Dama Mamia, Menina Musura Samu, Mamuinedo, Hola, Dama Majaya, Menina Musura Samu, Mamuinedo, Dama Masaya, Menina Musura Samu, Mamuinedo, Dama Manaya, Mashuya, Menina Musura Samu, Mamuinedo. Dama Matia and Menina Nobu, so that same you, Mamuine, no, they are genuine, so that Edelu, Genoazi, Geni. Hola, the Catholic Putus in the Bawa Kili, the Menina of Valodani. Look the boy, Erija and Drinia and the Avaloma, Hegong, Mahopu, Hegong, Mahopulu, Low Yome. Hola, they are Atolde, so that I Piare Atolumia Ula, Jeda Male Atolumia Ula, Goe Male Atolumia Ula, Nea Maye Atolu Yamadi. Allow my way out of the yard body, a chain my way out of the yard body, area of my way out of the yard body, but low out of my leg, go near, go near. A day out of my money, nine minute, who are you more my young, the are you more my young, a day out of my maligne, Edda go, they are genelo, Cody. How la? Get Edda look, they are genelos, money name a tiny name for a kiddie, the mobula. Money name a tiny kiddie, daddy, my name, la name, my la. My beula, pie, my la. Makimula came ala. Adiganga, Nevan Ayo Bode Soda, Dunet and Messi Kutana Mapi and Babome. Nevan Bome, Nevan Yamu, Messi Bodala, Messi Jamu, Nevan Bodala, Don Lomini, ne. Nevan Nep Dan Logo, Messi Gaboda, Messi Net Dan Logo. Hola.
但是你们宝宝也记得了，没事宝宝也记得了。你们啊阿勇好了，没事个事把我那把那没有干嘛没话的。把我那说的把路事路的事路是孤家就在那个没事宝宝。没事宝宝说的没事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 我们的内盘叫我好路没够，他爸妈没好啊，他不表表达是对的。好难，大家没得给钱啊嘛，噶把的税一往钱，把我那爸那没那个嘛没完的，明明都税路税过的给人家一家往路，这里人十八岁的，给的大的廿多八岁，牛人那的廿多八岁，被阿勇们包包，明明都嘛这里人十年，再得路来没得么照顾，老家的我弟的再得手臂到来安安的没路照顾。老家的宝地的，没在乎手臂了呢，阿爹没背着布的。老家的宝他妈的，但地的，在哪没在哪说的，呼噜噜的噜噜嘞，没撇着布的。这个这样嘛个，阿勇老了，谁老了？谁老吧的？过谁个里个过健身嘛？把那这样嘛嘞，这里娘西养老，没你那么太难说的，这里个赔的，挨得了赔，那得骗。过年啊，过年，那到那嘛，那边说的过年啊。没要要救灾咱们的，没要要救灾咱们的。那送大的那嘛，尾巴的那也阿勇勇男的嘛，是啦，过些个里也接啥呀的，过些个里个，哎的个阿勇表男，我来话嘛嘞，救灾咱们的，勇男阿勇呢，等那些个里票，救灾咱们的，他们没好多人，一老嘛没要的人，那边地拉老多把去嘞，救灾呀嘛，一老嘛没要人，他那会啊，我啥老多，一老嘛没要人。但你那不晓得，过过白多家租婆，白多家婆好得么啦？白多家租婆说了，过把来也弄不便宜的。给白多家爱的家都行了，那叫么过年啊？过过年说的这个农历过着蛮没法子，好啦，那伢好大不能弄，得弄没办的嘞。过年啊，过年过米大租来呗，别的那一把的的，过十个来呗。别的那一般的，挨到了别的那里一千元，你上头看那点的，一千元批的那半个面貌比难的，都罗讲的批价八十公的的。俺老妹咪咪都那也单单比他的咪咪都也孤独讲不叔叔的个，咪咪都俺们别为了的，咪好怕好生他妈好你那个娃。阿龙的不离得的过，阿呀巴呀，一在东恰，阿弥陀佛家把工作，阿心念佛呀，佛呀的比多多的，大的那多苦，金牛月乐高，一人那东巴苦，用金月乐高，干干一酒苦。南雷月乐高马乌马纳马地阿绵尼亚皮多绵内盘口一满月一内亚库达玛达纳达亚阿鲁阿玛达达纳阿绵内盘阿鲁这样不会哭先把家把口一成月家把口一先灭皮牙皮牙的比多多地这样阿鲁不会奶得了那口地拉多口
sao di bi le yin mo myan la zwa do lu bwe wot thu a su su do go lu dan nya ba go yi we ya wat san do go lo le de ma shi ang song ywe ja ba go yi တရားတော်မြတ်ကိုယုတ်သေးစွာနာကြားပြီးလျင်ကျင့်ကြံကြိုးကုန်အားထုတ်ကြပါကုန်၏အရှင်မြတ်ဖရာဘုရားတပည့်တော်တို့ပြုခဲ့ရသောကုသိုလ်ကောင်းမှုအဆူဆူတို့၏အဖို့ဘာကကိုအသက်ထင်ရှားမထင်ရှားကုန်သောမိဘနှစ်ပါးဆရာသမားဆွေမျိုးမိတ်ဆွေပရိသတ်တို့အား၎င်းအထူးအားဖြင့်လွန်ခဲ့ပြီးသောသုံးနှစ်ကျော်ကဘဝနာကြောင့်စံပြောင်းတော်မူသောအနန္တဂုံအင်းကျေးဇူးတော်ရှင်ဆရာသခင်ဓမ္မဒူတာဆရာတော်ကြီးအား၎င်းကိုဆောင်နာအိမ်ဆောင်နာကျောင်းဆောင်နာအယံဆောင်နာစေတီတော်ဆောင်နာဓမ္မယုံဆောင်နာပရဝုံဆောင်နာရက်ွယ်ဆောင်နာရွာဆောင်နာမြို့ဆောင်နာတောဆောင်နာတောင်ဆောင်နာဘုံမစိုးယုတ်ခသောအာကာသသောသကြာမင်းယမမင်းပြည့်ရှင်မင်းသာသနာတော်ဆောင်နာနမြနာကောင်းနအပေါင်းတို့နေမြင်အမမြင်အနရသောပရိသတ်တို့အားဝမ်းမြောက်ဝမ်းသာအမြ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 ဟူ၍သေဝေင့ပါကုန်၏အရှင်မြတ်ဖရာဖရာတပည့်တော်တို့အမြပေးဝေသောခဏ၌ဆိုအပ်ခဲ့ပြီသောနမြနာကောင်နအပေါင်းတို့နေမြင်အမမြင်အနရသောပရိသတ်တို့သည်ဝမ်းမြောက်ဝမ်းသာသာဓုသာဓုသာဓုဟူ၍ခေါ်ဆိုနိုင်ပြီတည်းထတ်တူထမ်းမြအကျိုးရပြီလျင်ကိုစိတ်နှဖျားကျမ်းမာချမ်းသာဝမ်းသာကြသည်ဖြစ်ကြပါစေကုန်သောသာ